အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ KGK2 Channel ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှတင်ဆက်ပေးမယ့်ဝတ္ထုကတော့ဆာရေးဆရာကြီးမင်းသိန်ခရဲ့ဇာမလင်းနေမောင်နဲ့ဗာမျိုးဘူတူဘေသံဗမန်ဆိုတဲ့ဝတ္ထုလေးကိုအပိုင်း1အနေနဲ့တင်ဆက်ပေးမှာပဲဖြစ်ပါတယ်။ Channel လေးကို Like and Subscribe လုပ်ထားပြီးပါအောင်ဘေးနားကနှုတ်တီဘေးလို့လည်းနှိပ်ပြီးထားပါအောင်ခင်ဗျာ။ပျော်ရွှင်တတ်တဲ့ငရဲမကန်းများ။ဒီနေ့မှာတော့မန္တလေးမြို့တရုတ်တန်းဘက်မှာရှိတဲ့အလွန်ကမလူစီကားလာတဲ့ရောင်တဘူးလိုအမိတက်ထားတဲ့လပေးဆိုင်ကလေးတစ်ဆိုင်ကိုထူးဆန်းတဲ့လူနှစ်ယောက်ရောက်ရှိလာပါတယ်။တယောက်ကတော့မြောက်ဘက်ကရောက်ရှိလာပြီးဆိုင်ထဲကိုဝင်လို့ခြောင်ကျကျမှထိုင်နေ။ဒီလူကလက်ရဘက်မျက်စိကိုသီးပြအုပ်ပြီးတော့မှကျိုးနဲ့တိုင်းချီထားတဲ့မျက်စိတစ်ဖက်လက်ဖြစ်တယ်ဆိုတာကသိသာလာပါတယ်။အဲ့ဒီတစ်ဖက်လက်ကဆိုင်ထဲမှာရှိတဲ့တခြားလူတွေကိုဂရုစိုက်တာမျိုးလုံးဝမရှိဘဲနဲ့လပေးပြောသူဘက်ကိုလှည့်လို့နှိုးစီနေတဲ့တခြားနှဆုံနှိုးစင်းလုံးဝမထက်ဘဲနဲ့ပြောပါ။အဲ့လိုအော်ပြောပြီးတဲ့နောက်စာဝဲပေါ်မှာရှိတဲ့သတင်းစာတစ်စောင်းကိုကောက်လို့သူ့ရဲ့မျက်နှာကိုသတင်းစာနဲ့ကွယ်ပြီးဖတ်နေတယ်။အဲဒီအချိန်မှာပဲတောင်ဘက်ကရှောက်လာတဲ့လူတစ်ယောက်ကဆိုင်ထဲကိုဝင်လာပြီးစောစောကလူရဲ့မျက်နှာချင်းဆိုင်ထန်းကိုမှဝင်ထိုင်ပြီးတဲ့နောက်လက်ပေးပြောသူကိုအခုလိုထပ်ပြီးអော်လိုက်တယ်။နှိုးစီမျက်မြားနှိုးစင်းနှစ်စုံတခြားလုံးဝမထည့်ပဲနဲ့ပြော။အဲဒါလိုអော်လိုက်တဲ့အတွက်ဆိုင်ထဲကလူတွေဟာဒုတိယဝင်လာတဲ့သူကိုအံ့ဩခြင်းဖြစ်ကြတယ်။ဘာကြောင့်လဲဆိုတော့ဒုတိယဝင်လာသူကလည်းမျက်စိတစ်ဖက်ကိုသေပြအုပ်လို့ကျိုးနဲ့တိုင်းချီထားတဲ့မျက်စိတစ်ဖက်လည်းဖြစ်နေလို့ပါ။ဆိုင်ထဲကလူတွေကဒီလိုနဲ့ဥကိုကြည့်ပြီးတော့မှအန်လဲအလွန်အံ့ဩရည်ကျင်စိတ်တွေလည်းဖြစ်ပေါ်လာတယ်။အဖျော်သမားကလက်ဖေးကိုအဲ့ဒီငရဲမကန်းနှစ်ယောက်စီကိုသွားချပေးတယ်။ငရဲမကန်းနှစ်ယောက်ကလည်းလာချပေးတဲ့လက်ဖေးကိုအရသာခံတောင်းရင်းကငရဲမကန်းတစ်ယောက်ကကောင်းလိုက်တယ်လက်ဖေးဗျာ။အဲ့ဒီကတစ်ယောက်ကလည်းခမည်းကကောင်းတယ်ဆိုလို့ပြောအောင်ပဲ။ကျုပ်ကတော့အင်ဒိုကြီးတစ်လုံးဝယ်ခြင်းနဲ့ဗျ။အဲ့ဒီကပထမတစ်ယောက်ကဘူးမသိပါမသိနဲ့ဒီမျိုးမှာအင်ဒိုမဝယ်နဲ့ဗျ။ဝယ်ခြင်းဝယ်ရင်ခရီးဝယ်မှာပေါ့။ကရားဝဲဆိုလို့သတိရပြီပြူမနေ့ကကြုံမိမဝဲလာတဲ့ကရားကကဘာပေါ်မှာဈေးကြီးဆုံးပဲဗျဒုတိယငရဲမကန်းကပြောတယ်အဲ့ဒီနောက်သူတို့နှစ်ဦးကတယောက်တည်းနဲ့ဆိုသလိုတောင်စင်ရင်မြတ်စကားတွေကိုဆက်ပြီးပြောဆိုခဲ့ကြတယ်ကဘာပေါ်မှာဈေးကြီးဆုံးဆိုပြီးမှဒီမျိုးမှာတော့ညဆောင်တလောင်ဝန်တွေမအိပ်ရတဲ့အင်ကြီးကနေသိပ်ပူတယ်ဗျညဆောင်တလောင်ဝန်မအိပ်ရတဲ့အင်ကြီးမှာတော့နေပူခြင်းပူမှာပေါ့ကျုပ်ကတော့ဒီကိစ္စအတွက်ရှေ့နေငှားကျင်တယ်နေပူလို့ရှေ့နေငှားလဲငှားပေါ့ဒါမှယောက်ျားပီတာမှာယောက်ျားမပြီးသားချင်ပါဘူးစကားပြင်တော့ပါပြီဒါကြောင့်ကျုပ်ကတော့အသွားမတော်ရင်တလန်းဆိုတဲ့ဇကပုံကိုသဘောကျတယ်ဗျအသွားမတော်တလန်းကရေးမကြည့်ပါဘူးကျုပ်မကအခုသွားကြိုက်နေတယ်သွားကြိုက်တာပါရေးကြည့်တော့မဲတော်ပြန်ကအလွန်စီဆူပဲမဲတော်ပြန်ကဘလောက်ပဲစီစီပေါ့မဲစလီဘူးတော့ကရေးကြည့်ဆုံးပဲငယ်မကန်းနှစ်ယောက်ကဒီလိုအသေးပဲကောက်ဖို့ခက်ခဲတဲ့ပေါက်ပြ40စကားတွေကိုပြောလို့နှစ်ယောက်သားလက်ခုပ်လက်ဝါးတီးအော်ဟဲ့ရီမောလို့ပြောရှင်းစွာနဲ့ထွက်သွားကြပါတယ်မိုးရသည်ရဲ့ညတညမောင်တီဟာကမော်တော်ကားကိုသတိကြီးစွာနဲ့မောင်းလို့နေတယ်။ညပြစ်တာကတချောင်းမိုးတီတန်စွာရွာပြီးနေနေတာကတချောင်းချောင်းခါမောင်းရတာကမလွယ်ဘူး။ကတ်တရလန်ကမိုးရီတွေဆွဲရှုံနေတာကြောင့်အရန်မောင်းကစလစ်ဖြစ်နေတယ်။ကားဘရိတ်ကလည်းမမိတစ်ချက်မိတစ်ချက်ဖြစ်နေတော့ဘရိတ်ဖမ်းတစ်ချက်တည်းနဲ့ဖမ်းမရဘဲနဲ့တော့ဖမ်းရတယ်။ပြီးတော့ကားမမဝိုင်ပါလို့ခေါ်တဲ့ရေတုတ်တန်ကမပါတော့ကားမမကိုအဆမပြတ်ကြနေတဲ့မိုးရီဇက်တွေကြောင့်ရှေ့တလန်လောက်အကွာဝေးကိုတောင်ခေါင်းကောင်းကြည့်လို့မရအောင်မုံဝါနေတယ်။ဒါကြောင့်မောင်တီဟာကလက်တစ်ဖက်ကိုအပြင်ကိုထုတ်လို့အဝိဇ္ဇတို့ကနဲ့ကောင်းမကုမကြခဏတုတ်ပြီးနေရတယ်။ဒီလိုနဲ့ပဲမောင်တီးရဘကူမျိုးကနေရန်ကုန်ဘက်စီကိုသူ့ရဲ့အော်စတင်ကားစုပ်ကလေးနဲ့စင်းစင်းရင်ရင်မောင်းနေလာခဲ့တော့လေကူမျိုးလုံမရှိတဲ့တင်းကျိုင်းကြီးကိုရောက်ရှိလာပါလေ။အဲ့ဒီတင်းကျိုင်းကကားလန်းတစ်ဘေးမှာရှိတယ်။အိုဂူရီမှတ်တိုင်းကြီးမြေပုံတွေနဲ့တင်းကျိုင်းအစမှာတည်ထားတဲ့လွမ်းစည်ကြီးကလေးကိုပါတွေ့မြင်နိုင်တယ်။မောင်တီးရဲ့မော်တော်ကားကဆက်လေးညံ့တယ်။ဘော်ဒီလေးဆုပ်တယ်။တကားတွေကလည်းချောင်းတယ်။ထိုင်ကုန်တွေကလည်းပေါက်ပြဲလို့အတွင်းကဆပ်ပလီနေတောင်မှထိုးထိုးတောင်းတောင်းထွက်နေတယ်။ဟွန်ကလည်းအတန်ဝင်နေတဲ့ဘေးလိုပဲဟွန်တန်နေတော့မတူဘူး၊ကွဲတဲတဲရှာတဲ့အပန်မျိုး။ဒါပေမဲ့မောင်တီးရဲ့ကားမှာကောင်းတဲ့အရာတခုတော့ရှိတယ်။အဲ့ဒီအရာကမီးပါ။မောင်တီးရဲ့ကားမီးကဂါလန်ဘေးမှာရှိတဲ့သင်းချိုင်းစီကိုထိန်လင်းစွာနဲ့ထိုးမိတယ်။မောင်တီးကပုပ်ကူပြပြပွေးပွေးတွေမြေပုံတွေမှတ်တိုင်နေနဲ့လွမ်းစည်ဒီကလေးကိုတွေ့မြင်လိုက်ရတယ်။သူ့ရဲ့စိတ်ထဲမှာခုနေမြကားပြန်ရတော့ဒုက္ခပဲ။အဲ့လိုတွေးမိပြီးစက္ကန့်ပိုင်းလောက်တွေးမှာပဲသူ့ရဲ့ကားလေးကစူတောင်းပြေးသွားတဲ့အလားဖွက်ချက်ဖွက်ချမ်းတဲ့အတန်းတွေဖြစ်ပေါ်လာလို့ထိုးရက်သွားတယ်။မောင်တီးရလည်းလုံကမစိတ်ညစ်သွားပြီ။ကားဆက်ရက်သွားတဲ့အခါကျမှမိုးတန်လေးတန်းကပူပြီးကျေလောင်စွာနဲ့ကြားရတယ်။မိုးတန်ကတုံးတပြောင်းပြောင်းနဲ့မြည်ပြီးရွာသွန်းနေတယ်လို့လေကင်းကဖြတ်ပြီးတိုက်လာတဲ့လေကသင်္ချန်ကုန်းကအုတ်ကူတွေနဲ့ဇေတော်တို့ကိုတိုးဝေပြီးတော့မှကျောင်းမဖွေရတန်ကြီးတွေကိုဖြစ်ပေါ်စေတယ်။မောင်တီးရကအပေါ်အင်းကြီးအတွင်းကမိချစ်ကိုရှာဖွေပါတယ်။နေကင်းကထည့်ထားတဲ့ရမ်းမိချစ်ကလေးကိုလေကူစွာပဲလက်နဲ့ဆမ်းမိတယ်။အဲဒီနောက်ကားဒက်ရှ်ဘုတ်ထဲကအန်ဆွဲကလေးကိုဆွဲလို့ဖျောင်းနိုင်ကိုရှာပြန်တယ်ပြောင်းနိုင်လူတွေကလေးကိုအဆင်သင့်မယ်ဆမ်းမိပြန်ပါတယ်အဲ့တော့မောင်တီးရကကားဘောကဆင်းစပ်ဖုံးကိုဖွင့်ဖို့ကားဘောကကားရကလက်တန်းကိုကင်ပြီးတဲ့နောက်မောင်ကြီးမဲကြီးလေးဖြစ်ပြီးမိုးတန်လေးတန်းနေတဲ့အကြောင်းမဲ့ဖွေရကောင်းရတဲ့အထင်းတင်းချန်ကုန်းနဲ့လည်းနီးနေပြန်ဆိုတဲ့အသည့်ကြောင့်ကျောတွေကစိတ်ငင်းနေဖြစ်သွားတယ်
ဒါကြောင့်တကားလက်တံကိုကင်ပြီးငြိမ့်နေတယ်အဲ့ဒါလိုငြိမ့်နေပြီးခါမှာညာမဖြစ်ပါဘူးဆင်းပြီးမြင်မြန်ပြင်းလို့မြင်မြန်ကောင်းသွားတယ်ဒီနာမြင်မြန်သွားတော့အဲ့ဒီတွေကသူ့ရဲ့အုံနာမှာဖြစ်ပေါ်လာပြန်တော့ဆင်းမယ်လို့ဆုံးဖြတ်ပြီးတကားလက်ကန်ကိုလှည့်လိုက်မိတယ်တကားလက်ကန်ကိုလှည့်ပြီးတကားကိုတုံးဝဲမှုဖြစ်ပြီးမဲ့မပွင့်ရည်ဒီပဲဖြစ်နေပြန်တယ်ကားထဲမှာမှန်တကားကြီးပိတ်ပြီးထိုင်းနေတာကအမြင်ကင်းပါတယ်အဲ့လိုအတွေ့ဝင်လာလို့ပါဒါကြောင့်မောင်တရားကငြိမ့်နေပြန်တယ်အဲ့ဒါလိုငြိမ့်နေပြီးခါမှာတပန်းဒီလိုကြီးတညလို့တစိမ့်စိမ့်နဲ့ကြောင်းနေရမှာတဆိုင်မြေမြောင်ထထသွားတာကောင်းပြီအဲ့လိုတွေးမိပြန်တော့အောက်ကိုရဲစွန်ဆင်းလို့မော်တော်ကားစက်ကောင်းကိုဖွင့်နေအဲ့နောက်ရမ်းမိချစ်ကိုချစ်ပြီးဖျောင်းနိုင်တူကလေးကိုမိတူကိုကျူးစားပါတယ်ဒါပေမဲ့မိုးကလည်းရွာလေးကလည်းအရန်တိုက်နေတော့မိချစ်မိတောက်ဖို့တောင်မှမနဲ့ကျူးစားချစ်နေရတယ်စက်ကောင်းအတွင်းကိုလက်ကိုသွင်းပြီးစက်ကောင်းဖုံးကိုသူ့ရဲ့ဥကောင်းနဲ့ထိန်းလို့မိုးနဲ့လေးကိုကောက်ွယ်ပြီးတဲ့နောက်မိချစ်ချစ်ပါတယ်မိချစ်လို့ရတဲ့အခါမှာဖျောင်းနိုင်ကိုတူရတယ်အဲ့ဒီနောက်မှကာပရိုက်တာကဂျပင်ကိုပြုတ်ပြီးပစက်နဲ့တအားမှုတ်ပြန်တက်လို့ဆန်နိုးကြည့်တယ်သူထင်းတဲ့အတိုင်းပဲကြီးပိတ်တဲ့အတွက်ကားဆက်ရတာပါ။မောင်တရားကကားဆက်ဖုံးကိုအန်ကျစီဖို့အသေးချာပိတ်ပြီးတဲ့နောက်ကားပေါ်ကိုပြန်ပြီးထိုင်နေ။အဲ့ဒါလိုထိုင်လိုက်တဲ့အချိန်မှာသူ့ရဲ့နှာခေါင်းမှာသနခါနှံကိုရပါတယ်။မောင်တရားကမျက်လုံးပြူသွားတယ်။ဒီနေရာမျိုးမှာသနခါနှံရဖို့ရအကြောင်းမရှိဘူး။အမျိုးသမီးတရားကိုလိမ့်ထားတဲ့သနခါနှံနဲ့ကိုနှံရောစက်ထွက်လာတဲ့အနံ့မျိုးဖြစ်တယ်။မောင်တရားရဲ့စိတ်မှာမဟုတ်မှလွဲရော။တရေချောက်ခံရပြီးလို့တိတိကျမှတ်ယူပါတယ်။ဟုတ်ဘာပဲဖြစ်ဖြစ်ကားကကောင်းတော့မှာပဲ။ဒီတင်ညာကုနာမြေမြေမောင်းထွက်သွားပြီးတာပဲအဲ့လိုတွေးပြီးတော့ကားကိုနှိုးလိုက်ပါတယ်ဆန်နှိုးတာနဲ့တပြိုင်နက်မောင်တရားကအတွေးပေါ်လာပြန်တယ်လူတွေကမှောင်မိုက်တဲ့အခါမှာကြောက်စရာရှိရင်ပူပြီးချောက်တက်တယ်အလင်းရောက်ရှိရင်ကြောက်စိတ်တွေကြော်ပါတယ်လို့ဒါကြောင့်ကားရဲ့အတွင်းမိကလုတ်ကိုထောက်ခနဲ့ဖွင့်လိုက်တယ်ဒါကြောင့်ကားအတွင်းမှာလင်းသွားတယ်အဲ့ဒါလိုလင်းသွားတဲ့နက်တပြိုင်နက်မောင်တရားကအောင်မလေးလို့ငင်းသမောင်အွန်လိုက်မိတယ်သူကကြောက်လုံးလို့အသက်ရှူတော့မမှန်တော့ဘူးမျက်လုံးတွေကလည်းပြာဝေသွားတယ်ချွေးစည်းတွေကလည်းယိုစိမ့်ပြီးထွက်လာတယ်ရင်းကလည်းတတိတိခုံနေပါတယ်သူ့ရဲ့ဘေးမှာထိုင်ကိုတခုမှတော့အသက်အစေးလောက်မင်းကလေးတူထိုင်နေတယ်။သူ့ရဲ့မျက်နှာမှာလည်းတဏှာခွက်တိခွက်ချားနေပါ။သူ့ရဲ့စပင်းကြီးကလည်းဖြူဖြင်းနေတယ်။မကြောက်ပါနဲ့ရှင်ရဲ့လို့တဏှာခွက်တိခွက်ချားနေမိမကပြောတော့မောင်တရားက ADB တော်ရီတန်ဘုတ်တူဒီအဆက်မပြတ်ရွတ်ဆိုနေပြီ။မကြောက်ပါနဲ့ကျမနာမည်စိန်စိန်လို့ခေါ်ပါတယ်။ရှင်ကကျမတော့တရေအောင်မင်းနေလို့လား။လူပါ။ကျမလူအစ်စ်ပါ။အဲဒီကကျမမောင်တရားကကြောက်စိတ်တိပြေပြောင်းလို့အဲ့ဒီမင်းကလေးကို6လောက်ကစပြီးကြည့်တယ်။ရေစုံနေတဲ့တမိန်အောက်ပိုင်းနဲ့ခြေချောင်းတွေရှိရှိကလေးတွေကိုတွေ့ရတယ်။အဲဒီနောက်တဆင့်တက်ကြည့်ပြန်တော့ရေစုထမိန်အောက်ကတတိပေါ်ထွက်နေတဲ့ပေါင်တံကိုတွေ့ရတယ်။အဲဒီကတကအထက်ကိုဆက်ပြီးကြည့်ပြန်တော့အသေးစားဒေဟုကလေးကိုမှောက်ပြီးကတ်ထားတဲ့အလားညင်းညင်းညာခုံခုံလုံးလုံးလေးဖြစ်နေတဲ့ဂွန်၄-၅လောက်ရှိတဲ့ဘိုက်ကိုတွေ့ရတယ်။အဲဒီကမှမောင်တရားကရောင်ရမ်းလို့ဘိုက်ကြီးတယ်ဆိုပြီးလှုပ်ခနဲ့អော်လိုက်ပြန်တယ်။အဲဒီကမင်းကလေးကဟုတ်ပါတယ်စိမ့်စိမ့်ပါဂွန်၅လရှိတယ်။ဘာလဲစိမ့်စိမ့်ကိုဘိုက်ကြီးတဲ့တည်းမှာအောင်းမိနေပြန်မလား။မင်းကလေးကပြန်ပြီးမိတယ်မောင်တရားကမဖြစ်ဘဲနဲ့အဲ့ဒီမိမရဲ့မျက်နှာကိုမရေတရေကြည့်ပါလေ။မောင်တရားရဲ့စိတ်မှာတော့ငါ့ကိုတရောင်လောက်ရှိတဲ့ရှားကြီးများထုတ်ပြလေမလားလို့တွေးရင်းကကြည့်လိုက်တာဖြစ်ပါလေ။ကဲလူဆိုတာယုံမိလား။အဲ့လိုပြောလဲပြောမင်းကလေးကပြုံးလို့လဲပြလိုက်တယ်။မောင်တရားကစိတ်သက်သာရသွားတယ်။အဲ့ဒီကမင်းကလေးကမကြောက်ပါနဲ့ကျွန်မလူအစ်စ်ပါ။ဟောဒီမှာကြည့်။အဲ့လိုဆိုပြီးမောင်တရားရဲ့လက်ကိုသူ့ရဲ့လက်နဲ့လှမ်းပြီးကင်လိုက်တယ်။အောင်မလီလက်အေးကြီးမောင်တရားကအော်လိုက်ပြန်တယ်။မိုးရီဆူရွှဲနေတာလက်ကအေးတာပေါ့။မောင်တရားကတော့ရင်ထဲမှာတတိတိခုံနေစေပေါ့ကဲပါ9နိုင်ထိုးကန်နေပြီမောင်းပါတော့ဒါတော့ည7လောက်မှာရန်ကုန်ကိုရောက်မယ်မင်းကလေးကပြောလိုက်မှမောင်တရားလည်းရောင်ရမ်းပြီးကားကြီးရာကိုထိုးလို့လီဘာကိုနှင်းလိုက်ပါတယ်ကားကလည်းတူယူနေစတင်ထွက်ခွာပါတော့တယ်မောင်တရားကကားကိုမောင်းရင်းကဘေးကမင်းကလေးကိုမကြခဏခဲခန့်နေတယ်တနည်းကိုရောက်မှာဖြုတ်ခနဲပျောက်သွားကောင်းပျောက်သွားလိမ့်မယ်လို့လေစိတ်ကထင်းနေတယ်မင်းကလေးကလည်းအခုထိသူ့ဘမဘာကြီးတဲ့တရေမှလို့ထင်မှတ်နေတဲ့မောင်တရားအဖြစ်ကိုကြည့်လို့ပြုံးမိတယ်ဒါကြောင့်မောင်တရားယုံကြည်စီဖို့အတွက်အခုလိုပြောပါတယ်ရှေးကိုသာကြည့်ပြီးစိတ်ချလိုက်ချမောင်းပါကျွန်မရှင်းတင်သလိုဘာကြီးတဲ့တည်းမှမဟုတ်ပါဘူးမဟုတ်တဲ့အကြောင်းထင်ရှားပေးယူပြီးလိုက်လာပါမယ်မင်းကလေးဟာဒါရဏပိစပ်ပိအစရာလေးကိုရွတ်ဖက်လာတယ်အဲဒီကကျွန်မမောင်တရားကဒီမင်းကလေးကိုလူသားစစ်စစ်အနေနဲ့လက်ခံလိုက်ပါတယ်အဲဒါလိုလက်ခံလိုက်တာနဲ့တပြိုင်တည်းမောင်တရားရဲ့ကြောက်စိတ်တွေကလွင့်စင်ပြောက်ပြက်သွားပါတယ်ဒီအခါကျွန်မမောင်တရားက secret ဘူးက secret ကိုထုတ်လို့မင်းကြီးပြီးအားရပါရဖော်ရှိုက်လိုက်တယ်မင်းကလေးကမောင်တရားကိုကြည့်လို့ရှင်အကြောက်ပြေးသွားမလားအဲ့လိုမေးတော့မောင်တရားကပြန်မပြောဘဲနဲ့ပြုံးလိုက်တယ်နာမည်ဘယ်လိုခေါ်တယ်လဲလို့မင်းကလေးကမေးတယ်မောင်တီဟတီဟလေလားတီဟဆိုတာချင်းသေးလို့ထိပေးရတာပေါ့ဒီချင်းသေးမင်းကလည်းတဲပြီးတရေကြောက်တတ်တကူမင်းကလေးကပြောတော့မောင်တရားကအနေငယ်ရှက်သွားတာပေါ့မကြောက်ဘဲနေမလားဗျမိုးရီလီဒီကလည်းတိုက်နေတယ်ရောက်နေတာကလည်းတင်းကျိုင်းသားမှာချင်းကလည်းညာကြီးမိုးချုပ်ဒီကြတဲ့ခမရကလည်းဘာမပြောညာမပြောနဲ့ကားပေါ်ကိုတက်ပြီးထိုင်းနေတာဒီလိုဖြစ်ပြန်မျိုးချုပ်မပြောနဲ့တခြားလူဆိုရင်လည်းလေးပြလွင်သွားတော့တယ်ဗျမောင်တရားကအဆက်ပြေပြောလိုက်တယ်အဲ့တော့မင်းကလေးကသဘောကျပြီးတကိခိနဲ့ရည်နေတယ်နေစမ်းပါဦးညာကြီးတကောင်မှာခမရမင်းကလေးတည်းမဲ့ဘယ်ကနေဘယ်လိုရောက်လာတာတော့စိမ့်စိမ့်လားစိမ့်စိမ့်ကလဲကူးမှနေတာ
ယောက်ျားနဲ့ရံပြစ်ကြတယ်စင်စင်ယောက်ျားကစင်စင်ကိုမောင်းချလိုက်လို့အိမ်မွားဆင်းလာတာလမ်းကြုံတဲ့ကားကိုတာပြီးစီးမယ်ဆိုပြီးရှောက်လာတာဟိုနားအကျော်သေးလေးနားကြတော့မိုးကသိပ်ပြီးသေးတာနဲ့တဲထဲမှာဝင်ပြီးမိုးခူတာအဲ့ဒီအချိန်မှာရှင်ကားလေးကရှေ့ရပြက်ပြီးမောင်းသွားတယ်စင်စင်ကအော်ပြီးရက်ခိုင်းသေးတယ်ရှင်မကြဘူးအရှင်နားကြတော့ကားပြက်ပြီးရက်သွားတာကိုလျှက်စီးလက်တဲ့အယောင်နဲ့လှမ်းပြီးမြင်ရလို့စင်စင်လည်းအကျော်သေးလေးကထွက်ပြီးတော့မှကားစီလာခဲ့တာယောက်ျားနဲ့စိတ်ဆူုံနဲ့အခုလိုညာကြီးမိုးချုပ်မှာမစင်မချင်းထွက်လာသလားဗျတီဟာပြောတော့စိတ်ဆူုံမဟုတ်ဘူးတယောက်နဲ့တယောက်တလားပုတ်လာဖြစ်ကြတာသူကစင်စင်ရဲ့ဘိုက်ကိုခြေထောက်နဲ့ကန်နေလေထားပါတော့လေခမရဘယ်ထိလိုက်မှာလို့ရန်ကုန်ထိလိုက်မှာဖြစ်နိုင်ရေကြော်ထိပို့ပေးစီခြင်းနဲ့မောင်တီးရကခေါင်းကိုညှိပြပြီးတဲ့နောက်ကားကိုဆက်ပြီးမောင်းနေလာတယ်မော်တော်ကားမှန်ကိုလည်းအဝတ်နဲ့မကြာခဏတော့ရတယ်ရှေးကလာတဲ့လော်လီကားကြီးတွေကိုဂရုစိုက်ရှောင်တိန်နေရတယ်ဒီလိုဟုတ်နေပဲမောင်တီးရရဲ့ကားစုပ်ကလေးကထောက်ချံကိုရောက်လာပါတယ်ထောက်ချံကိုအရောက်မှာတော့မောင်တီးဟာကမင်းကလေးကိုလှမ်းပြီးကြည့်လိုက်တယ်မင်းလေးကမျက်နှာမသားမယားဖြစ်နေတာကိုသတိပြုလိုက်မိတယ်မောင်တီးရကကားကိုမောင်းရင်းကမကြာခဏဆိုးသလိုမင်းကလေးကိုအခဲခဲကြည့်တယ်မင်းကလေးမျက်နှာကရှုံးမဲ့နေတယ်မောင်တီးရကကားကိုမောင်းရင်းမင်းကလေးကိုပို့ပြီးအခဲခတ်တယ်အဲ့ဒီအချိန်မှာမင်းကလေးကမောင်တီးရဘက်ကိုယိုင်လဲကြလာတယ်မောင်တီးရကမင်းကလေးကိုစီးထင်းရင်းကဘာဖြစ်တာလဲလို့မေးတော့ဆေးရုံကိုအမြန်ဆုံးပို့ပါစင်စင်တီးရလိမ့်မယ်ကလေးပြက်ပြီးထင်တယ်မင်းကလေးကပြောတဲ့အခါတီးရကမင်းကလေးကိုလက်တစ်ပတ်နဲ့မေးထားလို့ channel လက်တစ်ပတ်နဲ့ဆေးရုံကိုထိမ့်ပြီးမောင်းနေရပါတယ်ခတ်တော့တာပဲဆေးရုံကိုပို့ဖို့ကလည်းအဝေးကြီးလိုသေးတယ်ဒီတော်တွေများပေးသွားရင်ဒုက္ခပဲဒုက္ခမှဒုက္ခအစ်စ်မောင်တီးရကအဲ့လိုတွေးမိပြန်တယ်ဒီလိုနဲ့ပဲမင်္ဂလာတို့မရောက်မီမှာခြံဝင်းကလေးအထက်မှာဆောက်လို့ထားတယ်နှစ်ထပ်အင်္ဂလိပ်တလုံးကိုကားမီရောက်နေတွေ့ရတယ်ဒါကြောင့်ဆေးရတက်သွားတယ်ဘာပဲဖြစ်ဖြစ်ဒီခြံထဲဝင်ပြီးအကူအညီတောင်းရရင်ကောင်းပါပဲဒီလိုအကူအညီတောင်းတာကတကယ်လို့ဒီမိမသေသွားရင်တော့မှငါသက်တာမဟုတ်ဘူးဆိုတာသတိခံနေမှာပေါ့နှုံးမွေဒီကိစ္စငါ့ဘုံမှာအချောင်သက်သက်အမှုပတ်နိုင်တယ်အဲ့လိုတွေးမိတာနဲ့အမြမော်တော်ကားကိုခြံဝင်းစီကိုဦးတည်ပြီးမောင်းလို့ခြံတကားဝါမှာရက်လိုက်ပါတယ်ပြီးတဲ့နောက်ကားဟုံးကိုတီးတယ်ဟွန်းတန်ကကြည်ကြဲလောက်မမြည်တာကတကြောင်မိုးတန်လီတန်တွေကဇူညာလှတာကတည်းကြောင်းခြံဝင်းကျကြီးတွေနှစ်ထပ်အိမ်မော်ကလူကကြားနိုင်ခြင်းတော့မရှိပါဘူး။ဒါကြောင့်မောင်တီးရကမင်းကလေးကိုခုံမမမေးထားခဲ့ပြီးတဲ့နောက်ကားပေါ်ကဆင်းလို့ခြံတကားစုကိုသွားရောက်ပြီးပါဇက်နဲ့အော်ဟစ်ခေါ်ပါတယ်။သို့တော်လည်းခြံအတွင်းက၎င်းအိမ်ကြီးပေါ်က၎င်းတစုံတရာတုံ့ပြန်ခြင်းမရှိပါဘူး။နောက်ဆုံးမှာမောင်တီးရကခြံတကားကလန့်ကိုလက်နဲ့နှိုက်ဖြုတ်လို့ခြံတကားကိုတွန်းဖွင့်တယ်။အဲဒီနောက်မော်တော်ကားစုကိုပြန်လာပြီးခြံထဲကိုကားကိုမောင်းဝင်လိုက်တယ်။ဒီနောက်မှာအိမ်တကားမှကြီးစုကိုသွားလို့အင်ရှင်တို့အင်ရှင်တို့အဲ့လိုခေါ်လိုက်တဲ့အခါတအားလောက်ကြတော့အရင်အပေါ်တက်ကအလွန်ကုန်မှကြက်တီးခင်းမလာတဲ့အံမျိုးနဲ့ဘာကိစ္စလဲဘသူလဲအတန်းကပြီးသားချင်းလည်းမရှိစကားကိုလည်းတစ်လုံးချင်းကြိုးစားပြီးပြောနေပုံရတယ်ခကြီးတွေပါမင်းကလေးတယောက်ကလေးပြတ်ချင်းတို့ဖြစ်နေလို့ဝင်းမီအကူညီတောင်းတာပါမောင်တီးရကပြောလိုက်တော့ဟောဒီဘောက်ကနေတော့ပြစ်ချလိုက်မယ်အဲ့ဒီတော့လည်းတကားကိုဖွင့်ပြီးလူနာအောင်အထဲခေါ်ခဲ့အတန်းစိုးကြီးနဲ့အဲ့လိုတုံ့ပြန်ပြောလို့တော့လည်းတော်တော်ပြစ်ချလိုက်တယ်မောင်တီးရကတော့လည်းကိုကောက်ယူပြီးတဲ့နောက်အတွင်ဘက်ကခတ်ထားတဲ့တော့ကောက်ကြီးကိုဖွင့်လိုက်ပြီးတကားကိုတွန်းလိုက်ပါတယ်။အဲဒီနောက်မှာမော်တော်ကားစီကိုပြန်လာလို့ကားတကားကိုဖွင့်ပြီးစိန်စင်ဆိုတဲ့မင်းကလေးကိုပို့ရတယ်။မင်းကလေးကလုံးဝသတိလစ်မမျောနေပါဘူး။ဓမိတတဲလုံးကလည်းသွေးတွေနဲ့ရွှေရွှေဆိုးနေတယ်။မောင်တီးရကမင်းကလေးကိုပို့ပြီးအရောက်တက်ကိုဝင်သွားတယ်။အဲဒီခါမှာအတန်ဆိုးကြီးနဲ့အဘေါ်ကိုတည်ခဲလို့ပြောတဲ့ကိုကြားရတော့အင်းရဲ့အတွင်ဘက်အဘေါ်တက်ကိုတက်တဲ့လီကားကမင်းကလေးကိုပို့လို့မောင်တီးရကအဘေါ်တက်ကိုတက်သွားပါတယ်။လီကားပေါ်ကိုတက်တဲ့အခါမှာလဲစိန်ရှိရှိအနှံ့ဇိုးကြီးတွေကိုရရှိပါတယ်။လီကားကလည်းအသုံးပြုခြင်းမရှိတော့ဖုံးလေးကထူထပ်နေတယ်။အပေါ်တက်ကိုရောက်လာတဲ့အခါမှာခရင်တလုံးပြင်ထားပါတယ်။အပေါ်တက်ကကြက်တိမရှိတဲ့အတန်းရှင်ကိုတော့မတွေ့ရပါဘူး။မောင်တီးရကမင်းကလေးကိုခရင်ပေါ်မှာအလိုက်တင်တင်ထားလိုက်တယ်။အဲဒီခါမှာခရင်နဲ့ကရဲ့အခန်းတွင်းကအတန်းဇိုးကြီးကထွက်ပေါ်လာပြန်တယ်။အောက်ထက်ကိုဆင်းပြီးမိဖို့ထဲမှာမီးမွေးလို့ရေမျိုးတယ်။မောင်တီးရကကြောက်ကြောက်လန့်လန့်နဲ့အောက်ထက်ကိုဆင်းလို့မိဖို့ပက်စီကိုသွားပြီးမီးမွေးရတယ်။အိုးကြီးတလုံးကိုဈေးပြီးရင်ရိုးတင်ရတယ်။အဲ့ဒါလိုရင်ရိုးတင်ရင်ကမောင်တီးရရဲ့စိတ်မှာအခုလိုတွေးမိတယ်။လူကိုမမြင်ရဘဲနဲ့အသံနဲ့ကြီးနဲ့စကားပြောနေတာကလူမဟုတ်ရဲ့လား။မကောင်းဆိုရများလား။သစင်းရဲ့စီလား။ဟုတ်ပြီ။ငငယ်တုန်းကကြားဘူးတဲ့ကြက်ဆိုတဲ့မကောင်းဆိုရမျိုးစားတွေကဖြစ်မယ်။ကြက်တီးရညဘက်မှာလူရောင်ဖန်ဆင်းအိမ်တွေတိုက်တွေဖန်ဆင်းပြီးသူတို့စီကိုရောက်လာတဲ့ခီးတွေတွေကိုအရှင်လက်လက်ဝါးစားတတ်တယ်ဆိုပါလား။တချို့ကြက်တီးဆိုရင်ရွာကြီးတွေရွာလုံးအောင်ဖန်ဆင်းပြီးတော့ခီးတွေတွေကိုလေစားတတ်တယ်ဆိုပါလား။အခုလည်းကြက်နဲ့တွေ့နေပါပြီ။စင်စင်ဆိုတဲ့ကောင်မလေးကိုစားများနေပြီလားမသိဘူး။ပွားပြီးချောင်းကြည့်အောင်ပါပဲ။ချီနေမှန်ငါတော့ထွက်ပြေးမှာပဲ။မောင်တီးရကအဲ့ဒါလိုတွေးပြီးတဲ့နောက်အင်ရှိကိုထွက်လာတယ်။အင်ရှိခန်းကိုရောက်တော့လေကားပေါ်ကိုခြေတံမချောင်းတက်သွားပြီးတဝက်ကိုအရောက်မှာတော့ဂရင်းစီကိုလှမ်းကြည့်ပြီးမောင်တီးရကကြက်တီးတီးသွားတယ်။တွေးမြင်လိုက်တဲ့အချင်းရည်ကိုကြည့်ပြီးမောင်တီးရကသွေးတွေခဲလို့မတက်တုံ့လှုပ်သွားပါတယ်။ကြောက်စိတ်ကြောင့်ဓူးတွေကတဆက်ဆက်တုံနေတယ်။တသက်နဲ့တကူတလောက်အကြောင်းပတ်ဖွေရကောင်းတဲ့မြင်ကွင်းမျိုးကိုမြင်တွေ့ခဲ့ဖို့ခြင်းမရှိပါဘူး။တရေဟုတ်ပါပြီ။တရေကိုမင်းကလေးရဲ့ဖိုက်ကိုဖောက်နေပြီ။မောင်တီးရဲ့စိတ်မှာရေရွတ်နေတယ်။မောင်တီးရကဘာကြောင့်ဒီလောက်အထိကြောက်ရွံ့တော်လို့နေရသလဲ။သူတွေ့မြင်နေရတဲ့အကြောင်းအရာက
သူ့လိုကြောက်တဲ့သူကမဆူတာနဲ့ရဲပါတယ်တစီတရဲကိုမယုံပါဘူးဆိုသူတွေတော့အခုလိုတွေ့မြင်ရင်ငဲတန်းပေါင်းអော်ပြီးတော့မှထွက်ပြေးသွားနေလောက်တယ်တတိလင်းနေတဲ့မင်းကလေးကဂရင်ပေါ်မှာဆန်းဆန်းရံကြီးရှိနေတယ်ဒီမင်းကလေးရဲ့ဝမ်းပိုက်ကိုမီးသွေးလိုနှက်မောင်းပြီးတက်ကန်းချောက်လိုချောက်ကကနိုင်လာတဲ့လက်နှစ်ဖက်နဲ့တစုံတရာသောသူကညှက်နေတယ်အဲ့ဒီသူကိုကြည့်လိုက်ပြန်တဲ့အခါမျက်နှာတစ်ခုလုံးကပြင်ပြားလိုပြားနေတယ်နှာခေါင်းလည်းမရှိနှာခေါင်းနေရာမှာအပေါက်ကြီးတစ်ပေါက်သာရှိတယ်မျက်နှာတစ်ခုလုံးကမဲမောင်းပြီးအပိတ်နေထားနေတယ်ဟောပပတ်နိုင်လာတဲ့မျက်တွင်းရဲ့အတွင်းဘက်မှာတော့တပြက်ပြက်အရောင်လက်နေတဲ့မျက်လုံးနှလုံးကိုတွေ့ရတယ်။ဦးကောင်ကဇပင်ကြီးကလည်းကျိုးတို့ကျဲတဲ့နိုင်လာတယ်။ဇပင်ကြီးရဲ့အရှိကလေကိုကြော်ကြော်တိရှိတယ်။သူ့ရဲ့ပါးစပ်ကြီးကလည်းရွေးပြီးနှာခမ်းကလည်းပဲ့ကျနေတယ်။မောင်တရားကဒီအချင်းရာကိုကြည့်လို့ချွေးတွေစုနေတယ်။အဲ့ဒီအချိန်မှာကျောင်းမဖွေကကောင်းတယ်မကောင်းဆိုဝါကြီးကအသံနဲ့ကြီးနဲ့ရင်းနှီးမစုသေးဘူးလားလို့អော်လိုက်ပါတယ်။မောင်တရားကကြက်သိန်းတွေထားသွားပါတယ်။အဲ့ဒီနောက်သတိထားလို့လေကားကစင်ပြီးတဲ့နောက်မီးဘူဘက်ကိုပြေးလာကရင်းနှီးအိုးကိုကြည့်လိုက်တယ်။မီးတော်ကကောင်းတဲ့အတွက်ရင်းနှီးအိုးကစူပြီးဖြစ်ပါတယ်။မောင်တရားကယူနီယိုကိုယူခဲ့ပြီးတဲ့နောက်အောက်ကနေလှမ်းអော်လိုက်တယ်။ရင်းနှီးရပြီ။အပေါ်ကိုယူခဲ့မောင်တရားလည်းယူနီယိုကိုယူလို့အပေါ်ထက်ကိုရောက်တဲ့အခါမှာတော့မကောင်းဆိုးဝါးကြီးကိုမတွေ့ရတော့ဘူး။မကောင်းဆိုးဝါးကြီးကတပတ်ခန့်မှာဝင်ပုန်းနေပါပြီ။မောင်တရားကလည်းယူနီယိုထားခဲ့ပြီးတဲ့နောက်အောက်ကိုဆင်းလာတယ်။ဆင်းတဲ့အခါမှာလည်းကြိုးထဲမှာစိတ်ငင်းနေစိတ်ငင်းနေဖြစ်လို့လှည့်ပြီးကြည့်မိတယ်။ဒီလိုနဲ့ပဲအောက်ကိုရောက်လာခဲ့ပါတယ်။အောက်ကိုရောက်တော့ကြောက်လုံးတော့တံမိုးဒီကာတာကိုဇောက်တိဇောက်တို့ရစ်ဆူနေတယ်။ဒီလိုနဲ့ပဲနိုင်ရီဝက်လောက်ကြားတဲ့အခါမှာအပေါ်ထက်ကမကောင်းဆိုးဝါးကြီးကအပေါ်ကိုလာခဲ့ကျမ်းမြေမမစလုံးကိုယူပြီးတော့အိမ်နောက်ဘက်ကတပည့်အောင်မှတူးမြုပ်အဲ့လိုအွန်လိုက်ပြန်တယ်မောင်တရားကအပေါ်တက်ကိုတက်သွားတယ်ကျမ်းမြေမမသွေးတွေနဲ့ညဉ့်ညမ်းတဲ့အရာတွေနဲ့ပြည့်နေတဲ့ကျွေရည်တုပ်တန်းစလုံးကိုတွေ့ရတယ်မြန်မြန်သွားမပြုတ်ဝင်နဲ့ဘာလို့ကြည့်နေရတာတုံးမကောင်းစွားကြီးကထပ်အွန်လိုက်တော့မောင်တရားလည်းကြောက်ကြောက်လန့်လန့်နဲ့စလုံးကြီးကိုကောက်ခိုင်းလို့အောက်ထပ်ကိုဆင်းသွားတယ်မိဖို့ဆောင်ကိုသွားပြီးနောက်ဘေးကထွက်တဲ့တကားကိုဖွင့်တယ်ပြီးတဲ့နောက်ပေါက်တူးတက်လက်ကိုရှာလို့မောင်ကြီးမဲမဲမိုးတဲတဲမှာမြေကြီးကိုတူးပြီးအညီအကျေးတွေကိုမြေမြုပ်လိုက်တယ်အဲ့ဒီအချိန်မှာမိသီးနေရာကဥလိုက်တာမသိတဲ့ဆွဲဆွဲငင်ငင်နိုင်လာတဲ့ခွေးဥတန်ကိုကြားရပါတယ်။မောင်တရားကခွေးဥတန်ကြောင့်ချက်သိန်းနေထားပြီးကြောက်စိတ်တွေဝင်လာတော့အိမ်ဘက်စီကိုပြေးဝင်လာတယ်။ပြီးတဲ့နောက်တကားကိုချင်းငင်းနဲ့ပိတ်တယ်။အဲ့ဒီအချိန်မှာပဲအိမ်ပေါ်ဓာတ်စီကအသံနဲ့ကြီးနဲ့အပေါ်ကိုလာခဲ့။မောင်တရားလည်းအပေါ်ဓာတ်စီကိုကြောက်ကြောက်ရွံ့ရွံ့နဲ့တတ်ခဲ့တယ်။အပေါ်ဓာတ်ကိုရောက်တော့ဇပွဲပေါ်ကအငွေတထောင်ထောင်ထားနေတဲ့ coffee cup တစ်ခွက်နဲ့ biscuit မုန့်ချုပ်ကိုတွေ့ရတယ်။မကောင်းစွားကြီးကတော့အခန်းထဲမှာဝင်ပြီးပေါင်းပေါင်းနေပြီ။ချမ်းနေပြီဟလား။ coffee နဲ့ biscuit တောက်လိုက်ဆလေးတောက်တိုင်းအန်ဆွဲထဲမှာဆလေးဘူးရှိတယ်အသံနဲ့ကြီးနဲ့អော်ပါတယ်မောင်တရားကကြောက်ကြောက်လက်လက်နဲ့ coffee can ကိုកောက်ခိုင်းလိုက်ပြီးတဲ့နောက်မှုတ်ပြီးတောက်လိုက်တယ်ဝမ်းဝင်းကိုအပူဓာတ်ကလေးအနေငယ်ဝင်သွားတော့မောင်တရားကအနေငယ်ကြောက်စိတ်ပြေးသွားပါတယ်တရေတော့ဟုတ်မယ်မထင်ပါဘူးတရေကအခုလို coffee တွေပါတိုက်တယ်လို့မကြားဘူးမောင်တရားကအဲ့ဒါလိုတွေးမိတဲ့အချိန်အသံနဲ့ကြီးနဲ့ coffee တောက်ပြီးဟိုကုန်းမှာထိုင်းလူနာသတိရရင်အဲ့ဒီဇပွဲပေါ်ကဆေးတပြောက် coffee နဲ့တိုက်သိပြီးတော့မလှုပ်ရှားစေနဲ့ဟိုမှာနိုင်ကိုကြည့်စေးတလုံးနဲ့တလုံးတနားချားပါစီငါအိပ်မယ်ချင်းနေထူးကြရင်ငါ့ကိုអော်ပြီးနှုတ်လိုက်အဲ့ဒါလိုပြောလိုက်တယ်အတန်တကြီးရဲ့စကားဆုံးတာနဲ့တပြိုင်နက်တိုက်ခက်နိုင်ဟောင်းကြီးကနေဆန်းတစ်ချက်တီတီတောင်တောင်နဲ့မြည်လာပါတော့တယ်မောင်တရားဒီနိုင်အတန်ကြီးကိုတော့ကြောက်ရွံ့သလိုရှိပါတယ်သိမကြခင်မှာမကောင်းစွာကြီးရဲ့အခန်းကဟောက်တန်တွေထွက်ပေါ်လာတော့မကောင်းစွာတရဝါကြီးနှိမ့်ချစွာနဲ့အိပ်ပျော်သွားပြီဆိုတာသိရပါတယ်မောင်တရားလည်းပလက်ကလန်ထဲမှာထိုင်ပြီးတော့မှမင်းကလေးရဲ့ချင်းကိုစောင့်ကြည့်နေတယ်45မိနစ်လောက်ကြာတော့မင်းကလေးကညီတန်ကလေးကြီးပြူလာပါတော့တယ်မစင်စင်သတိရလာပြီတအားမလုံးနဲ့နော်ဘာမှလည်းမကြောက်နဲ့ကျွန်တော်အနားမှာရှိတယ်မောင်တရားကကြောက်ကြောက်ရွံ့နဲ့အားပေးစကားပြောတယ်စင်စင်ဘယ်ကိုရောက်နေတာလဲဆေးရုံကိုရောက်နေသလားမင်းကလေးကမေးတော့ဆေးရုံမဟုတ်ဘူးအိမ်ကြီးတဲ့အိမ်လေးကိုဘသူအိမ်ကြီးလဲအဲ့ဒါတော့ကျုပ်လည်းမသိဘူးစင်စင်ဘာဖြစ်တာလဲခမရကလေးမွေးတာလေကလေးပြတ်တာဖြစ်မှာပါကလေးပြတ်တာမောင်တရားကပြန်ပြောလို့မင်းကလေးကိုပွေထူပြီးကော်ဖီနဲ့ဆေးကိုတိုက်လိုက်တယ်တနအိမ်မှာတခါတိုက်ရမယ်ဆိုပဲမောင်တရားကပြောတော့ဘသူကတိုက်တာလဲမင်းကလေးကမေးတဲ့အခါမောင်တရားကရောင်ပြီးပါးစပ်ကလွတ်ကနေတရေကြီးကပြောတာအဲရောင်လို့ရောင်လို့ထောက်တာကြီးကပြောတာရှင်ရလေးတော်တော်တရေကြောက်တယ်လို့ပဲမင်းကလေးကလည်းပြန်ပြောလိုက်တယ်ကြောက်တာတော့မပြောနေတော့ဘူးခမရတညာလုံးကျုပ်ကိုဒုက္ခပေးခဲ့တာပဲမောင်တရားကညှဉ်းညူလိုက်ပါတယ်မင်းကလေးကလည်းမောင်တရားနဲ့အချီးကျပြောဆိုရင်းနဲ့အိပ်ပျော်သွားပြန်တယ်မောင်တရားကလည်းစကားပြောဖို့မရှိတော့ဘဲနဲ့တကူလုံးကြောင်းလန့်စွာနဲ့နေရတယ်တနိုင်လောက်အကြာမှာမင်းကလေးပြန်ပြီးနိုးပြန်တယ်အဲဒီခါမှလည်းမောင်တရားကဈေးတလုံးတိုက်ပြန်တယ်တိုက်ရတဲ့ဈေးကလည်းအင်္ဂလိပ်ဈေးနဲ့မတူပါဘူးစိမ့်ရွှေရွှေအနံ့ရပြီးပျော်စီစီနိုင်လာတယ်မင်းကလေးကဈေးတောက်ပြီးတဲ့နောက်မင်းနေပြန်တယ်နိုင်ပြန်သုံးချက်တီးတဲ့အခါမှအခန်းတွင်းကမကောင်းစွာကြီးကနိုးလာလို့ညော့ဒီစာရွက်လာပြီးယူအဲ့လိုဆိုပြီးတော့မှတကားကြားကနေစာရွက်တည့်ရထိုးပေးပါတယ်မောင်တရားကလည်းကြောက်ကြောက်လန့်လန့်နဲ့စာရွက်ကိုသွားပြီးယူတယ်မင်းမိမသတိရလာပြီမလားပွေပြီးခေါ်သွားတော့အဲ့ဒီစာရွက်ထဲမှာပါတဲ့ဈေးတွေကိုပြရဈေးဆိုင်မှာဝယ်ပြီးတိုက်အစားအသောက်ကိုလည်းအဲ့ဒီအတိုင်းကျွေးခေါ်သွားပြီးတော့အဲ့လိုအတန်နဲ့ကြီးနဲ့ပြောပြန်တယ်
မောင်တရားကလည်းမင်းကလေးကိုပွေပြီးအောက်ကိုဆင်းခဲ့တယ်။ရပါတယ်ကျမကျမဆင်းပြီးရှောက်ပါမယ်။မလုံနဲ့မလုံနဲ့သူပြောတဲ့အတိုင်းလုံးမှပြောတာမကြောက်လား။မင်းမိမပွေပြီးခေါ်သွားတော့တဲ့။အင်းလီစိတ်ဆင်းရဲရှင်မိမမှမဟုတ်ပဲ။အဲ့လိုပြောတော့မောင်တရားကခမရအတော်ခတ်တာပဲ။အဘွားကတရေကအေးအဲ့ဒေါက်တာကြီးပြောတဲ့အတိုင်းပြောရတာလေ။အဲ့လိုဆိုပြီးအောက်ကိုတုတ်တုတ်ဆင်းပါတယ်။အောက်ကိုရောက်တဲ့အခါအင်ဂျင်ကိုထွက်ပြီးမင်းကလေးကိုကားပေါ်တင်လို့ဆန်နိုးမောင်းထွက်သွားပါတယ်။မင်းကလေးကလည်းကောင်းမွန်စွာမကြမ်းမသေးတဲ့အလျောက်မောင်တရားပကုန်းကိုမိပြီးမှင်းလို့လိုက်ပါလာခဲ့ပါတယ်။မနက်လေးနိုင်ထိုးကနီးမှာတော့ရန်ကုန်ကိုရောက်ရှိကြတယ်။မိုးကတော့ရွာနေသေးပါ။ခမရဘယ်ကိုပို့ရမှာတော့မောင်တရားကမေးတော့ရေကျော်ကိုလေ။ရေကျော်ကိုသိပါတယ်ရေကျော်ဘယ်နားကိုလဲ။ရှားမှာပေါ့ပြောင်းသွားပြီလားတော့မပြောတတ်ဘူး။မင်းကြီးကအဲ့လိုပြောတော့မောင်တရားပါဇက်ကနေဟောဗျာဆိုပြီးလှုပ်ခနေအန်အော်ဒဂျီနဲ့ပြောလိုက်မိတယ်။အဲ့ဒီကမင်းကြီးကဟုတ်တယ်ကျမတငယ်ချင်းဝင်းနီဆိုတာရှိတယ်။သူကကလားနဲ့အိမ်အောင်ကြနေတာ။ပြောင်းမလို့လို့လည်းပြောဘူးတယ်လမ်းတော့မပြောတတ်ဘူးသွားတော့သွားတတ်ပါတယ်ဟာမိုးရီကလည်းယွာနီမင်းရကလည်းမသေးချာနဲ့ပြီးတော့လေခမရကလေးမွေးပြီးကစားမောင်တရားကပြောတော့ကလေးပြက်တာပါကလေးပြက်တာကလေးပြက်တာထားလိုက်ပါတော့ဗျာမနဲ့ကြမှာပဲသွားတာပေါ့အခုတော့ကျုပ်အိမ်ကိုလိုက်ခဲ့ပြီးတော့မောင်တရားကပြောတော့မင်းကလေးကကောင်းတာပေါ့ကျမပြောရမှာခန့်နေလို့အဲ့လိုဆိုတဲ့အတွက်မောင်တရားလည်းသူနေတိုင်းရဘူအောင်ကျော်လမ်းစီကိုဦးတည်ပြီးတော့မှမောင်းနေသွားပါတယ်မောင်ကောင်းဆန်ဂျာကဝင်ရှုပ်ချင်းတနေ့မှာတော့ရန်ကုန်မြို့မှာမြို့ကြီးနဲ့တိတ်မဝေးရတဲ့မြို့တစ်မြို့ရဲ့အစွန်ပိုင်းရှိအလုံကမကျေပြန့်နဲ့မယန်းချန်ကြီးတချင်တွင်မှာအသက်20ကျော်ရွယ်ရှိတဲ့လူတအူးကကိုကိုကိုဆွဲကြွချပြီးတတ်သိဖို့အလုံကမခိုင်ခန့်တဲ့ပတ်စံကျူးကြီးကိုလက်ကုပ်တပေါင်းတသာလောက်အမြင့်မှရှိတဲ့တစ်ကိုင်းကြီးတစ်ကိုင်းမှာအခိုင်ခန့်ချီနှောင်းပါတယ်လက်ဘေးမှာဆုပ်ဖို့ဂျိုးကင်းကိုလည်းကောင်းကောင်းပြုလုပ်ပါတယ်အလုံးစုံပြင်ဆင်ပြီးတဲ့အခါမှာဒီလူငယ်ကဆရာကြီးတငယ်ငိုကြွေးတယ်ငိုကြွေးရင်းနဲ့ပဲကျေးဇူးရှင်မိဘဆရာသမားတို့ကိုရည်မှတ်လို့မြေပြင်မှာပြပြဖို့ရှိခိုးဥချရတယ်။အဲဒီနောက်သူ့ရဲ့အေးအထွန်းကဒီလိုတသိသိမ့်ထားတဲ့ဓာတ်ပုံကိုထုတ်လို့နောက်ဆုံးကြည့်ရှုခြင်းနေနဲ့တဝါကြီးကြည့်ရှုလိုက်တယ်။အဲဒါလိုကြည့်ရှုပြီးတဲ့နောက်ရက်ဆက်လာကြလားမမြနိုင်။မင်းကကျုပ်ကိုမြေတားမမြနိုင်ဘူးဆိုတော့ကျုပ်ဖို့အသက်ရှင်နေလို့ကဘာထူးမှာလို့။အသက်ရှင်နေသည်မြကာလာပတ်လုံးပြည်ဝေပြောကဒုက္ခဆိုတဲ့ချစ်သူနဲ့ကြွေးဝင်ရတဲ့ဒုက္ခဝေဒနာကြီးကိုနိုင်မလက်ခံစားနေရတော့မှလား။ဒီဝေဒနာကရှင်မှာတလက်လက်ခံစားရတဲ့ဝေဒနာမို့လို့ကျုပ်မခံစားနိုင်ဘူး။ကျုပ်လေမမြနိုင်ဘလောက်ချစ်တယ်ဆိုတာအသက်နဲ့တသက်ပြလိုက်မယ်မမြနိုင်အဲ့လိုဆိုပြီးမျက်ရည်တွေကတသွင်သွင်းစီးကြလာပါတယ်အဲ့ဒီနောက်မှာဒိုးလူငယ်ဟာမယန်းချန်တွင်မိတဲ့နေတိုင်းကြတဲ့တောဆောင်နှက်တွေကိုမြေတားပို့ပြန်တယ်အဲ့ဒါလိုမြေတားပို့ပြီးတဲ့နောက်ကုသိုလ်ဘုတ်ကိုအမြတ်ရကြကုန်လို့တောဆောင်နှက်အပေါင်းတို့ခမကျုပ်ကောလိပ်ကျောင်းသားမောင်လူဟာမကြမီအချိန်တွင်မှာပဲအစိမ့်တွေဖြစ်ပြီးတော့အံ့ထို့သောအစိမ့်တွေဖြစ်သောအခါမှာကျွန်တော်အသင်တို့ဟာတစိမ့်ပြင်းပြင်းလို့ယူဆပြီးဤတော်တွင်ကမောင်းထုတ်ခြင်းမပြုကြပါကုန်လေကျွန်တော်တို့အရေးအာဝါသာကောင်းတဲ့တိပင်ကိုဗမိတ်မှန်ဖြစ်ပေးကြပါလို့အဲဒီလိုမတင်မီကပြင်သေးပြီးတဲ့နောက်အစင်းသေးရဲ့ဘွားအတွက်နေထိုင်မှုဗမိတ်မှန်ကိုကြိုတင်တောင်းခံပါတယ်အဲဒီနောက်တိပင်မော်ကိုတွေ့တက်ပြီးလက်မင်းမှာကျိုးဝင်းကိုဆွတ်တယ်ပြီးတဲ့နောက်မျက်စိကိုမှိတ်လို့ဘုရားကိုအာယုံပြုတယ်အဲဒီနောက်တိပင်တက်ကခုံချလိုက်ပါတယ်ကောင်းလင်ကျောင်းသားမောင်လူကတိပင်မော်ကနေခုံချလိုက်ပြီးအချိန်မှာတော့မယန်းတော်ကြီးတစ်ခုလုံးပဲ့တင်ထက်သွားလောက်တဲ့အလုံးကမှအတန်ဩဇာနဲ့ပြည့်စုံတဲ့ရည်တန်ကြီးတစ်ခုကထွက်ပေါ်လာတယ်ကောလိကျောင်းသားမောင်လူဝါကလည်းဂျိုးတန်းလန်းနဲ့ဒေပင်တက်ကလေပင်အစစ်ပြုတ်မျက်လုံးပြုတ်ပြီးရှာထွက်သေးရမယ်အစားမြေပြင်ပေါ်ကိုဖုတ်ခနဲ့လေးဘက်ထောက်ကျသွားတယ်။ကောလိကျောင်းသားမောင်လူဝါဟာဒေပင်ကိုမီလို့ရီမောနေတဲ့လူတစ်ယောက်ကိုဦးကြောင်ကြောင်မျက်နှာနဲ့ကြည့်ရှုငေးမောနေတယ်။အဲဒီလူကခြေတစ်ဘက်ကိုဆင်းလို့ဒုတိယဘက်ကိုထောင်ပြီးမျက်နှာမှာအုတ်ရုပ်စုတလုံးကိုထင်းလို့မယမ်းမင်းကြီးရဲ့ပင်စည်ကိုမီပြီးတော့မှဆေးရည်အမူအရာနဲ့ထိုင်းနေပါတယ်။ခမရဘသူတို့လို့မောင်လူဝါကမေးတော့ကိုလူရဲ့အသက်ကိုကယ်လိုက်တဲ့အသက်တခင်ဂျေဇုရှင်ပေါ့ကိုလူကလည်းဘလောက်တောင်သေးချင်နေတယ်လည်းမသိဘူး။တိပင်မော်တက်ပြီးတင်ကိုင်းမှာချီထားတဲ့ဂျိုးတုံးကိုပြေးထားတာတော့မှမသိပါလား။လောကကြီးမှာသေးတာလည်းမဆန့်ပါဘူး။ဒါပေမဲ့သေးသေးမှသေးရမယ်ကိုလူ။သေးဖို့အကြောင်းခိုင်ခိုင်လုံလုံရှိရမယ်။ရှိတာပေါ့ဗျာ။အကြောင်းမခိုင်လုံမင်းနဲ့ဘသူကကို့အသက်ကိုလှုပ်ကြံမှာတော့။ကျောက်ရရင်လည်းဝင်ကြည့်လို့ရရင်ဝင်ကြည့်စီချင်တယ်။ကျောက်ကအချစ်အတွက်ဘလောက်ပူလောင်နေရတယ်ဆိုတာခမားမသိလို့ကျောက်ကိုကဲတာပါ။ကျောက်ကလည်းမမြနေကိုသိချစ်တယ်။ကျောက်ကိုချစ်ဖို့အကြောင်းကျောက်ကိုပြန်ပြီးမြေတားမြဖို့အကြောင်းအမျိုးမျိုးစူးစမ်းခဲ့တယ်။တိုင်းမဲမရပါဘူးနောက်ဆုံးကြောင်းပိတ်လို့အိမ်ပြန်ကန်နေတောင်မှသူ့ကိုယထာဘုရားမှာလိုက်တွေ့သေးတယ်။မမြနွေကမချစ်ဘူးဆိုရင်ကိုလူကတေးရပါလိမ့်မယ်ပြောတော့သူကကောင်းသားပဲတဲ့။ပါဇက်ထဲမှာငုံဖို့ပါဇက်တမတ်လုံရင်ယူသွားအောင်ဆိုပြီးတော့ကျုပ်လက်ထဲကိုဟောဒီမက်ဆေ့ကလေးထည့်ပေးလိုက်သေးတယ်။မောင်လူကပါဇက်မှာငုံကတ်ထားတဲ့မက်ဆေ့ကလေးကိုထုတ်ပြီးအဲ့ဒီသူကိုပြတယ်။ကြည့်ပါဗျာကြည့်ပါကျုပ်ကိုသေးစေချင်းလို့ပေးလိုက်တဲ့ငွေမက်ဆေ့ကလေးပဲ။ကျုပ်သူ့ကိုဘယ်လောက်ချစ်တယ်ဆိုတာတသက်ပြလိုက်မှာပဲကောင်းမယ်။ကျုပ်ရင်ထဲမှာပူလောင်လာပါတယ်။ကျုပ်ကိုတနားရသေးခွင့်ပေးပါမောင်လူကမက်ဆီကလေးကိုပြရင်ကတဟီးနဲ့ငိုးပြန်တယ်။အဲဒီကမောင်လူရဲ့အသက်ကိုကယ်ဆယ်လိုက်တယ်ဆိုတဲ့လူကလည်းညနာမှာအုပ်ထားတဲ့အုတ်ထုတ်အဆုပ်ကိုဖယ်ပြီးမ
ောင်လူကလက်ထက်ကငွေမက်စီကိုယူပြီးကြည့်တယ်။ပြီးတဲ့နောက်နေ့လောကရတစ်ချက်ပြုံးလိုက်ပါတယ်။ကောလိကျောင်းသားသိရှားတယ်မသေးပါနဲ့ဦး။ကိုလူလိုချင်တဲ့မမျှနယ်ကိုရအောင်ကျုပ်စီမံပေးပါမယ်။တတ်မသေးပါဘူးလို့ကျုပ်ကခရီးပေးစမ်းပါ။တကယ်ပြောတာလားဗျာ။မမျှနယ်ကိုရမယ်ဆိုရင်ကျုပ်ဘယ်သေးချင်မှမလဲ။အသက်တစ်ထောင်လောက်တော့မှရှေးချင်ပါတယ်။ဒါနဲ့မိတ်ဆွေကနာမည်ဘယ်လိုခေါ်တယ်လဲ။ကောလိကျောင်းသားမောင်လူကမေးတော့ကျုပ်နာမည်ကောင်းဆန်လို့ခေါ်ပါတယ်။ခမရချစ်လာပါတယ်ဆိုရင်မမျက်နွယ်နေရက်လေးစာကိုအပြည့်စုံပြီးဟောဒီကမယမ်းချန်တဲ့ကိုရပိုင်းတွင်ကျုပ်ရအောင်ခေါ်လာပြီးမယ်ကိုလိုမမျက်နွယ်ကိုရပါစေမယ်ဒီအတွက်တော့မသိနေဘူးပြီးတော့ဒီအတွက်တခုတည်းနဲ့လည်းအသက်ရှင်မနေနဲ့အဲဒီကမောင်လူကအမှုတွေပါနေဖြစ်နေပါဦးမယ်ကိုကောင်းဆိုင်ရင်ကိုလိုသိမောင်ဝင်ကြောက်ပဲနဲ့အမှုဖြစ်မောင်ကြောက်နေသလားအမှုမဖြစ်စေရပါဘူးဖြစ်ရင်လည်းကိုလိုမဖြစ်နိုင်ဘူးကျုပ်ပဲအားလုံးခံလိုက်ပါမယ်ကဲကိုလိုဘယ်ရောက်ဆောင်နေမလဲကောင်းဆိုင်ကမေးတော့ဒီမယမ်းတော်ကြီးကကျုံမိပါဒီပိုင်းနဲ့တော်ကြီးပါကျောတို့နေတာတော့ရန်ကုန်မှာနေတယ်။ဟိုတောဆောင်မှာတွေ့တဲ့ရေကန်သားအင်္ဂလီကချန်ဆောင်ကြီးကိုပါလာရဲ့အင်္ဂလီ။ကျောက်ချောင်းပိတ်လို့အပန်းပြေလာတိုင်းအဲ့ဒီအင်္ဂလီမှာနေတယ်။ကောလိကျောင်းသားမောင်လူဝါလို့မင်းရင်သိတယ်။ကျောက်ရဲ့ချန်ဆောင်ကြီးကဒီနေ့မရှိဘူး။သူမိန်းမကမြောင်းတကာမှာနေလေတော့အဲ့ဒီကိုခဏပြန်တယ်။သူမရှိတော့ကြံရတာဗျ။အဲ့ဒီကမောင်ကောင်းဆန်ကနေရာကထပြီးတင်ပားမှာကန့်နေတဲ့သဲမုံတွေကိုအော်တိုဆုံနဲ့ခါရန်ရင်ကဆောင်းပြီးတော့မောင်လူဝါကြီးမမျှနေကိုခေါ်လာခဲ့မယ်။လိပ်စာသာပေးလိုက်ပြီးတော့လို့ဆိုတယ်။တကယ်ပြောတာလားကိုကောင်းဆန်ရဲ့တနာစပွဲကောင်းတဲ့မျက်နှာကလေးနဲ့လှမ်းပြီးမေးပြီးမမျက်နှာနေတဲ့နေလေးစာကိုပြောပြတယ်။အဲဒီကကောင်းဆန်ကကျုပ်နာမည်ကောင်းဆန်ပါ။ကျုပ်ရဲ့ပါဇက်ကိုကြည်စမ်းပါအောင်။ဖြည်းဖြည်းပြောတတ်တဲ့ပါဇက်မျိုးမဟုတ်ဘူးဆိုတာခမရအကဲမခတ်တတ်ဘူးလား။ဒီလိုအကဲမခတ်တတ်လို့လေကိုကြိုက်တဲ့မိမမရရှာတာဖြစ်မှာပေါ့။အဲ့လိုပြောဆိုပြီးအုတ်ထုတ်ကိုမြောက်လို့ထွက်ခွာသွားပါလေ။ကောင်းဆန်ကမမျက်နှာနေထိုင်ရာမြေလက်မြုပ်လေးတစ်မျိုးစီကိုရောက်ရှိခဲ့ပြီးပြီးတဲ့နောက်မမျက်နှာအိမ်ကိုစုံစမ်းတယ်မမျက်နွယ်ဘာကင်းကနေပိုင်ပေါ်တော့တူဦးဖြစ်တဲ့အားလျော်စွာအိမ်မှာတပည့်တပန်းဆောင်ချက်များလာပါတယ်။ခြံဝင်းကလည်းကျဲတယ်။အိမ်ကလည်းလုံခြုံတဲ့တိုက်ရင်ဖြစ်ပါတယ်။ခေါင်းဆောင်ကအဲ့ဒီအိမ်နဲ့မလန်းမကန်းမှရှိတဲ့ထမင်းဆိုင်မှာထမင်းဆိုင်ကအဲ့ဒီအိမ်ရဲ့အနေအထားကိုအခဲကကြည့်ရှုပါတယ်။လူဝင်လူထွက်ကိုမှတ်သားတယ်။အဲ့လိုမှတ်သားရမှအဲ့ဒီအိမ်ရဲ့အားနေတဲ့ချက်ကိုတွေ့ရှိရတယ်။အဲ့ဒီချက်ကမနက်စင်နဲ့ထိုးတဲ့အချိန်မှာပါ။နေပိုင်ပေါ်တော့ကြီးကလည်းရုံးကိုသွားပြီးသူနဲ့တွေ့ချင်တဲ့ဧည့်သည်တွေကလည်းအိမ်ကိုမလာဘဲနဲ့ရုံးကိုသာသွားကြတယ်။အိမ်မှာခိုင်းစီထားတဲ့မာလီကလားကလည်းအဲ့ဒီအချိန်မှာအိမ်ကိုခိတ္တပြန်တယ်ဝန်တော်ကတော့လည်းဘုရားကန်းကိုတက်ပြီးပြေးရခြင်းမှုကိုပြုလို့မင်းကတော်တို့ရဲ့ဖဲဝိုင်းကိုသွားပြီးထမင်းချက်မတ်အေးကလည်းဈေးကတော့ပြန်မလာသေးဘူးအဲ့ဒီအချိန်မှာလူငယ်လူထက်များလာတဲ့နေပိုင်ဝန်တော်ကြီးရဲ့အိမ်ကတိတ်ဆိတ်နေတယ်သူတို့ရဲ့သမီးကြောင်းလေးမမြနယ်ကတော့အင်္ဂလိပ်မဂ္ဂဇင်းစာအုပ်တွေဖတ်တယ်သို့မဟုတ်စန္ဒယာတီးတယ်သို့မဟုတ်ရင်ခြံထဲမှာရှိတဲ့ဓာတ်ပေါ်မှာထိုင်လို့မင်းကလေးတွေအတွက်သီးသန့်ထုတ်ဝေတဲ့အင်္ဂလိပ်ဝတ္ထုစာအုပ်ဖတ်ရင်းကဓာတ်စီးနေတတ်တယ်ခေါင်းဆောင်ကတည်းချက်ကိုသိတာနဲ့ပြိုင်နဲ့ဆယ်နယ်လောက်မှာခြံထွင်းကိုအင်းဒီရစွာနဲ့ဝင်လာတယ်မမြလေးကဒန်းစီနေရကထလာပြီးရှင်ဘသူ့ကိုတွေ့ချင်လို့လို့နေပန်ကြီးကိုတွေ့ချင်လို့ပါဒက်ဒီကိုတွေ့ချင်ရုံးကိုလိုက်သွားပါဒက်ဒီရုံးသွားပြီရုံးမှမတွေ့ချင်လို့လာတာပါဗျာနေပန်ကြီးကိုမတွေ့လဲကိစ္စမရှိပါဘူးခမရနေပန်ကြီးသမီးမလားကျုပ်ရဲ့ဦးလေးကနေပန်ကြီးကိုကျေးဇူးဆပ်ဖို့ပေးလိုက်တဲ့ပစ္စည်းကလေးပါခမရပဲယူထားလိုက်နေပန်ကြီးလာတော့သာပေါက်ခေါင်းကတကြီးဥပကျော်ကပူခိုင်းနေလို့ပြောပြီးအဲ့လိုဆိုပြီးကောင်းဆန်ကလက်ကင်ပေါ်နဲ့ထုတ်ထားတဲ့အထုပ်ကလေးတစ်ထုပ်ကိုလှမ်းပေးလိုက်တယ်မမြနွေကလည်းလက်ကိုလှမ်းလိုက်ပါတယ်။ကောင်းဆန်ကအဲ့ဒီလက်ကိုလှမ်းဆွဲလို့လက်ကင်ဘွားဖြူတုတ်ကလေးနဲ့မမြနွေနှာခေါင်းနဲ့ပါးစပ်ကိုပိတ်လိုက်ပါတယ်။မမြနွေကစက်ကပိုင်းတွင်ပြော့ခွေပြီးမင်းမျိုးသွားပါတယ်။ဒီအခါမှာကောင်းဆန်ကမမြနွေကိုပွေပြီးချမ်းဝါမှာရက်ထားတဲ့မြင်းလေးပေါ်ကိုတင်လို့ဆောင်ချုံလိုက်တယ်။ပြီးတဲ့နောက်မြင်းလေးကိုအင်းနေရစွာနဲ့မောင်းထွက်သွားပါတယ်။ကောင်းဆန်ကမြင်းလေးကိုစေယုံဘက်ကဖြတ်ပြီးတော့မှမောင်းခဲ့တယ်။တွေ့မြင်ရသောပေါင်းကလူမမာတင်လာတဲ့မြင်းလေးလို့သာထင်မှတ်ကြတယ်။အဲ့ဒီနောက်အသက်ငါးထားတဲ့ကားနဲ့သေးတယ်ပြီးတဲ့ကအသင်ရှာထားတဲ့ဈာကားတစည်းကိုပြောင်းပြီးတော့မှမောင်းနေခဲ့ပါတယ်။ကောင်းဆန်ကကားကိုမောင်းလာတယ်။အဲ့ဒီအချိန်မှာမမြတွေကပြန်လဲပြီးတော့မှသတိရလာပြီ။မမြတွေကရုန်းကန်တယ်။သို့တော်လည်းချိုးတွေတုံတောင်ထားတော့မယုံနိုင်ဘူး။မမြတွေကအော်ရဲဖို့ကြိုးစားတယ်။ဒါပေမဲ့ပါဇက်ကူပေါ်ဝါနဲ့ဈီးထားတော့မအောင်နိုင်ပဲဖြစ်နေတယ်။ညာဘက်ကိုရောက်တဲ့အခါမှာမြင်းလဲတစည်းပေါ်ကိုတင်းပြန်တယ်။ပြီးတဲ့နောက်မြင်းလဲကိုဒေါ်ရန်ကလေးအတိုင်းမောင်းနေသွားတယ်။ညာကလာမညာဖြစ်လို့မိသည့်နေရာကိုခေါ်သွားတယ်ဆိုတာမမြတွေမသိနိုင်ပါဘူး။တော်တော်ကုဆုံးတဲ့အခါမှာပြင်တော်ရင်တည်တည်ကလေးတစ်လုံးကိုတွေးရပါတယ်။ကောင်းဆန်ကမြင်းလေးကိုရက်ပြီးမမျက်နှာကိုပွေချီလို့ပြင်တော်ရင်မော်ကိုတင်ပေးပါတယ်။ပြင်တော်ရင်မော်ကလူငယ်ကအချိန်မကန်မိလက်မကန်မိပြာကြီးပြာရနဲ့။အော်မမျက်နှာပါလာပြီပဲလို့ဆိုပြီးတော့မှပါဇက်ကိုစီးကြတဲ့ပဝါကိုဖြီးပေးပါတယ်။ဒီအခါမမျက်နှာကအဲ့ဒီလူငယ်ကိုတေချာစွာကြည့်လို့ဟောလက်ဆက်တော်ကိုလူဝရဲ့ရှင့်အကြံကိုသူ့အကြံမဟုတ်ဘူးမမျက်နှာကျုပ်အကြံ။သူကခမရောက်မရလို့ခမရပြတဲ့ပတ်စံတမတ်စီကလေးကိုပါဇက်ထဲငုံပြီးတော့မဟောဒီပတ်စံကျိုးကြီးနဲ့ဟိုကမယန်းတော်ထဲမှာဆွဲချုပ်ချပြီးပေးတာကျုပ်ကအနားမှာရှိတော့အချိန်မီကယ်လိုက်ရတယ်။ဘာဖြစ်လို့တေချောင်းချန်ရတယ်လဲလို့မေးတော့မမြနေကိုမရလို့တေချောင်းချန်တာပါလို့ကိုလူကငိုပြီးပြောတယ်။သိပြီတနာဖို့ကောင်းတာပဲ။အဲ့ဒါနဲ့ကျုပ်ကသူ့စီမှာမမြနေလေးဆောင်မေးပြီးခိုးလာပေးရတာ။
ကိုလူကမှခမရကိုချက်တာကလွယ်လို့ဘာမှအပြစ်မရှိပါဘူးဒီကိစ္စနဲ့ပတ်သက်ပြီးအပြစ်ဟုသမီးကကျုံမှာပဲရှိပါတယ်လို့ခေါင်းဆောင်ကပြောလိုက်တယ်အဲဒီကမမရတွေကရှာကြည့်ငွေငွေကြွေးလို့ရှင်တို့တိတ်မှားကြတာပဲကျမမှဆင်းဆက်ကြောင်းလန်းပြီးတဲ့ချစ်သူရှိနေတယ်သူကဆရာဝန်တယောက်ပါကျမတို့ချင်းလည်းမေတ္တာမျှပါတယ်နှစ်ဘက်လူကြီးတွေကလည်းသဘောတူကြပါတယ်ဒါကြောင့်ရှေ့အပတ်မှာမင်္ဂလာဆောင်တော့မှကိုယ်တော်ကဒီနည်းနဲ့ကျမကိုအပိုင်ချင်ရင်လည်းပဲကျမကိုချစ်ရဘယ်ရောက်မလဲလေးလေးနက်နက်စဉ်းစားကြည့်ပါကိုလူကအနေနဲ့ကျမကိုမရရင်ချစ်တဲ့လူနဲ့ကြွေကွင်းရတဲ့ဒုက္ခတစ်ခုတည်းခံစားရမှာကျမအနေနဲ့ကိုလူကိုအခုလူနည်းနဲ့ယူလိုက်ရမယ်ဆိုရင်ကျမချစ်သူကိုမျိုးသားနဲ့လည်းကျမကွဲရမယ်မချစ်မနစ်သက်တဲ့ကိုလူကနဲ့လည်းတသက်လုံးပေါင်းသင်းရမယ်ဆိုတော့ချစ်တဲ့သူနဲ့ကြွေကွင်းရတဲ့ဒုက္ခကိုမချစ်မနစ်သက်သူနဲ့ပေါင်းဖက်ရတဲ့ဒုက္ခကိုနှစ်မျိုးစလုံးကျမအနေနဲ့ခံစားရတော့မှာအဲ့တော့ကိုလူကတေချောင်းကြံလို့မအောင်မြင်ခဲ့တဲ့ပတ်စံကျူကကျမတို့ဖြစ်သွားမှာပေါ့ကိုလိုကကျမကိုတကယ်ချစ်တယ်တကယ်မြတ်တာရှိတယ်ဆိုရင်ပြန်ပို့ပြီးပါလို့ရှီလျားစွာနဲ့ပြောတယ်အဲ့ဒီခါမှာကောလိကျောင်းသားမောင်လူကလည်းမျက်နှာကိုလဝါနဲ့အုပ်လို့ရှာကြည့်ငွေငွေကြွေးကမမျက်နှာပြောတာသိပြီးမှန်တယ်ကိုကောင်းဆန်ဒုက္ခတစ်ခုတည်းခံစားရတဲ့ကျုပ်တော်ရင်ထဲမှာဒီလောက်ပူလောင်ရင်ဒုက္ခတစ်ခုခံစားရတဲ့မမျက်နှာနဲ့အတွက်ဘလောက်တနာစရာကောင်းတယ်လဲဗျာပြန်ပို့လိုက်ပါသူချစ်တဲ့သူနဲ့ယူပါစေလို့ပြောလိုက်တယ်ကဲလီပြန်ပို့ဆိုလဲပို့ရတာပေါ့ကိုလိုကရဲ့အဲ့လိုဆိုပြီးမမျက်နှာကိုခေါ်တယ်မမျက်နှာကလည်းကျေးဇူးကြီးပါတယ်လို့ဆိုပြီးမောင်လူကခြေထောက်ကိုစပယ်နဲ့ပုတ်လို့ကတော့ကခေါင်းဆောင်နဲ့လိုက်ခဲ့ပါတယ်။ခေါင်းဆောင်ကမမြနယ်ကိုမြင်လဲပေါ်တင်ပြီးမယန်တော်ကြီးကိုဖြတ်လို့မောင်းနေခဲ့ပါတယ်။ကားစီကိုရောက်တဲ့အခါမှာတော့မမြနယ်ကိုကားပေါ်ကိုတက်စီပြီးလာလန်းတိုင်းပဲပြန်ပြီးတော့မှမောင်းပါတော့တယ်။မနေ့အာယုံတက်လာမှမမြနယ်ရဲ့အိမ်ရှိကိုဒုဒုတိရောက်ရှိပါတော့တယ်။ကဲမမြနယ်ညကတွေ့ကြုံဖြစ်ပျက်ခဲ့တာဒီအားလုံးကိုအိမ်မက်လို့သဘောထားပြီးမေ့ပလိုက်ပြန်။ဒီလိုဆိုပြီးမမြနယ်ကိုကားပေါ်ကဆင်းစီလို့ကားကိုတအားမောင်းနေထွက်သွားတယ်။မမြနယ်မိဘတွေလည်းကားရက်တန်းကိုကြားတော့မိဒီကိုဖွင့်ပြီးခြံဝါစီကိုပြေးထွက်လာတယ်။မမြနယ်ကိုတွေ့တော့သမီးပြန်လာပြီ။အာရဝန်းသားနဲ့អော်ဟစ်ကြတယ်။အဲဒီတော့မှဂတ်ကိုတယ်လီဖုန်းဆက်ပြီးမမြနယ်ပြန်ရောက်ပြီးဖြစ်တဲ့အကြောင်းအချောင်းကြားတယ်။မမြနယ်အတွက်စိတ်ပူကြတဲ့မိတ်ဆွေတင်ကအပေါင်းအိမ်ကိုလည်းအချောင်းကြားတယ်။သိမကြခင်မှာဂတ်ကပလိအရာရှိတီရောက်ရှိလာကြတယ်။သူတို့နဲ့မရှိမနှောင်းခင်မှာပဲမိတ်ဆွေတင်ကဟာဒီရောက်ရှိလာကြတယ်။ဂတ်ကပလိအရာရှိတီအနက်မမြနယ်ပြောက်ဆုံးမှုကိုတာဝန်ယူဆောင်ရွက်ရတဲ့ရာဇဝတ်အုပ်ကြီးကမမြနယ်ကိုဒီမှာမမြနယ်ရဲ့ဖြစ်ပျက်သေးစိတ်ကိုအန်ကေကိုပြောပါဦး။အဲ့လိုဆိုတော့မမြနယ်ကလည်းကောင်းဆန်ကသူ့ကိုဖမ်းဆီးသွားပုံသေးစိတ်ကိုပြောပြတယ်။ရဇွတ်အုပ်ကြီးကပြောသမျှကိုလိုက်လံရေးမှတ်တယ်။အဲ့နောက်ဆက်လက်ပြီးမေးခွန်းထုတ်တယ်။ဘယ်နေရာထိခေါ်သွားတယ်ဆိုတာတော့မပြောနိုင်ဘူးလား။မျက်စိကိုစီးပြီးခေါ်သွားတယ်ဆိုတော့ကျမမပြောနိုင်ပါဘူး။ဟိုရောက်တော့တခြားတယောက်တွေ့သေးတယ်ဆိုအဲ့ဒီလူကိုမင်းကလေးသိသလား။မမြနယ်ကသူ့ကိုအပိုင်မကြံမဲနဲ့ချမ်းသာဝင်ပေးလိုက်တဲ့မောင်လူကမျက်နှာကိုကွက်ခနဲပြေးမြင်အောင်လိုက်တယ်။ဒါကြောင့်မောင်လူကအပြည့်ရောက်မှဆိုးတဲ့အတွက်ကျမမသိဘူးလို့လိညာလိုက်ပါတယ်အဲ့ဒီလူကိုအရင်ကတခါမှမတွေ့ဘူးလားမမြနယ်ကလည်းမတွေ့ဘူးကြောင်ဘူးခွေလိုက်တယ်ဒါကြောင့်ဒီအမှုကစုံစမ်းစဲဆိုတဲ့ fine twin ကိုအလိုလိုရောက်ရှိသွားပါတယ်အဲ့ဒီနေ့တနေ့လုံးမမြနယ်ကသူ့ရဲ့ချစ်သူဒေါက်တာမျိုးတန်ကိုအခါ40တည်းမနေတယ်လီဖုန်းဆက်ပါတယ်ဒါပေမဲ့ဘယ်ဆက်သွယ်ကူမှမရတဲ့အတွက်သူ့ရဲ့မိခင်ကိုယ်တိုင်လိုက်သွားတော့ဒေါက်တာမျိုးတန်သားလေးမကသူ့ရဲ့တရင်သားလုံးဟာတကားပိတ်ပြီးတော့မှမန္တလေးကိုမော်တော်ကားနဲ့ဖျားဘူးထွက်သွားကြောင်းချမ်းဆောင်ကြီးကပြောတယ်ပြီးတဲ့နောက်မမြနယ်တို့အိမ်ကလာပြီးမေးရင်မမြနယ်ကိုပေးဖို့စားဆောင်ထားခဲ့ကြအောင်ပြောဆိုပြီးတဲ့နောက်မမြနယ်မိခင်ကိုစာကိုပေးလိုက်တယ်။မမြနယ်မိခင်လည်းအိမ်ကိုပြန်လာပြီးအဲ့ဒီစာကိုမမြနယ်လက်ကိုအပ်တယ်။မမြနယ်ကလည်းစာကိုကြပြားကြရဖောက်ပြီးတော့မှဖတ်ရှုတော့အခုလိုတွေ့ရပါတယ်။ဒီမှာမမြနယ်ပျောက်သွားတယ်ဆိုတာကိုကိုမျိုးသိပါတယ်။မမြနယ်ပြန်ရောက်လာတဲ့သတင်းကိုလည်းခက်ခက်တဆင်သိရပါတယ်။မမြနယ်ကိုလူစိုးတွေဖမ်းသွားတယ်ပြီးတော့မှပြန်လွှတ်လိုက်တယ်ဆိုတာလည်းသိရတယ်။ဖမ်းသွားတဲ့လူစိုးတွေတစ်ယောက်တစ်ယောက်ကမမြနယ်ကမသိပြီမဲ့မမြနယ်ကိုတပတ်သက်ချစ်နေတဲ့သူဖြစ်တယ်ဆိုတာလေရာဇဝတ်ကြီးပြောပြလို့သိရပါတယ်မမြနယ်မှဲတပေါ့မဆုံးမဲ့အိမ်ကိုပြန်ရောက်လာတယ်ဆိုတာလေကိုမျိုးယုံကြည်ပါတယ်ဒီကိစ္စကကိုမျိုးတယောက်တည်းယုံကြည်နေုံနဲ့ပြီးတဲ့ကိစ္စမဟုတ်ဘူးပတ်ဝန်းကျင်ကယုံကြည်ဖို့လိုတယ်ပတ်ဝန်းကျင်ကယုံကြည်မှာမဟုတ်ဘူးဒါကြောင့်ကိုမျိုးအနေနဲ့ဂုံကိုအထီးကိုင်မခံနိုင်ဘူးအဲ့တော့လက်တက်ချင်းကိုဖျက်သိမ်းလိုက်ပါတယ်ကိုမျိုးဒေါက်တာမျိုးသက်မမြနယ်ကစာကိုဖတ်ပြီးတဲ့နောက်အန်ကိုကြိတ်လိုက်တယ်ပြီးတဲ့နောက်အနီးမှာရှိတဲ့စပွဲကုံကိုဒုံးနဲ့လက်သီးနဲ့ထူးချလိုက်လို့ကဘာကြည့်တော့လဲဥထမ်းမကြည့်ဘူးနော်လို့အော်ဟစ်ကျုံသွားလိုက်လို့ဟာသူရဲ့ချစ်သူကိုမျိုးကိုမဟုတ်ပါဘူးသူကဘာမဆိုင်ညာမဆိုင်စွန့်စွန့်ဆဆခိုးယူပြီးကောလိကျောင်းသားမောင်လူဝါစီကိုပို့ပေးခဲ့တဲ့ကောင်းဆန်းဆိုတဲ့လူစွန်သားတူဦးသားလေးဖြစ်နေပါတော့တယ်တကောင်းညာလူဖမ်းပွဲတန်လင်းမျိုးနဲ့လွန်စွာမဝေးလာတဲ့နေရာမှာကြောက်တန်းဆိုတဲ့မျိုးကလေးတစ်မျိုးရှိတယ်အဲ့ဒီကြောက်တန်းမျိုးရဲ့အစွန်ပိုင်းလောက်မှာရေကန်ကြီးတစ်ခန်းရှိပါတယ်အဲ့ဒီရေကန်ကြီးရဲ့အနီးမှာတော့အလုံးကမနာမည်ကြီးလာတဲ့ဥဒူဝန်ဆိုတဲ့ဈေးစရာကြီးတူရှိပါတယ်။အဲဒီဈေးစရာကြီးမှာလည်းမမြသူကြီးဆိုတဲ့သမီးပြူတူရှိတယ်။ဆရာကြီးဒူဝန်ကငွေစင်တုန်းကဆရာကောင်းတွေစီမှာတပည့်ခံပြီးဈေးပညာနဲ့ပတ်သက်သမျှကိုလေ့လာစီးပူးခဲ့ုံသာမက
အိန္ဒိယပြည်နေပေါ်ပြည်သို့တိုင်အောင်သွားရောက်ပြီးပညာသင်ယူခဲ့လို့မြန်မာပြည်ကိုပြန်ရောက်တဲ့ကာလမှာဇေကူတာချင်းအလုံးနဲ့အသက်မွေးခဲ့ပါတယ်မြန်မာပြည်ရဲ့ကိုလှည့်လည်ရမှာလဲဇေကူတာခဲ့ရတယ်အသက်ရွယ်ကြီးရင်းနဲ့အခါမှာဇာတိဖြစ်တဲ့ကြောက်တမ်းမြို့မှာလုံကုန်မကြီးမတဲ့ခြံကြီးတစ်ခြံဝယ်ယူလို့နာတာရှိလူနာတွေကိုအိမ်မှာလက်ခံပြီးကုသနေပါတယ်ဆရာကြီးတဝန်းကလူနာတွေစီမှာဇေကူတာကဆိုပြီးတော့ငွေကြီးကိုတောင်းခံခြင်းလည်းမပြုသမင်းစီဆိုပြီးတော့လက်တောင်းခံခြင်းလည်းမပြုလို့လူနာတွေကိုအိမ်မှာတင်ထားလို့သမင်းမှာကျွေးမွေးဇေကူတာပေးတယ်ဆရာကြီးရဲ့အိမ်နောက်ဘက်မှာလူနာတွေအထွက်သေးတဲ့အဆောင်ကြီးဆောက်လုပ်ထားတယ်။လူနာဆောင်တဲ့အိမ်မကြီးချားမှာလူနာတွေအညောင်းပြီးလမ်းလျှောက်နိုင်မှုအထွက်လမ်းကလေးတွေထိုင်ခွင်ကလေးတွေနဲ့ဘန်းချံကလေးတစ်ချံလည်းပြုလုပ်ထားပါတယ်။ကူးဆက်တဲ့ယောဂသည်တွေကိုတော့သေးတဲ့အိမ်ကလေးတွေဆောက်လုပ်ထားပါတယ်။အဲဒီလိုစနစ်တကျပြုလုပ်ထားတဲ့အထွက်အနီးအပါးကလူတွေကဆရာကြီးဒွန်ဝင်ရဲ့အိမ်ကိုဥဒွန်ဝင်ဆေးဦးလို့ခေါ်ဝေါ်ကြတယ်။ဥဒွန်ဝင်ကတော့သူ့ရဲ့အိမ်မှာဒွန်အာရောချံခရီးအဆိုတဲ့ဆိုင်ဘုတ်ကိုတက်ထားပါတယ်။မရှိစင်ရသားတွေကလည်းဥဒွန်ဝင်စီကိုလာရောက်လို့ဈေးကူတာခန်းတယ်ငွေကြေးတနိုင်သူတွေကလည်းရောက်လာတယ်တချို့လည်းအလေသက်သက်သဘောနဲ့ဥဒုံရဲ့အာရောချံဂီဟာကိုလာရောက်ကြပါတယ်ဆရာကြီးဥဒုံကအိမ်ရှိချောင်းဝါမှာလူကံပုံးတစ်ပုံးကိုထားတယ်စေတနာရှင်ထည့်သွားနိုင်တယ်ဆရာကြီးဥဒုံကတော့အလူကံပုံးကိုပတ်စံထည့်ဖို့အတွက်ဘယ်တော့မှတိုက်တွန်းခြင်းမပြုခဲ့ဘူးတချို့သောလူနာတွေကနှစ်ချို့အောင်နေပြီးဈေးကူတာခံကြတယ်ဈေးဆရာကြီးကဒီလူနာတွေကိုတမင်းပြေစုံစာကြွေးလို့ကုသပေးဦးတာမကယောဂပြောက်ကင်းပြီးပြန်တဲ့အခါမှာလဲမပြေစုံသူတွေကိုဝတ်ထည်ပြီးပေးတာခရီးစီထောက်ထားတဲ့အောင်ရှိပါတယ်ဒါအပြင်ယောဂပြောက်လို့ပြန်သွားတဲ့လူနာတွေကဆရာကြီးရဲ့ဂျေဇုကိုဒီသက်မမေ့ပါဘူးဗျာလို့ပြောဆိုပြီးအဲဒီခါဆရာကြီးကအခုလိုပြန်ပြောတတ်တယ်ကျုပ်ကိုဂျေဇုဆက်ချင်ရင်တခြားနည်းနဲ့မဆက်ပါနဲ့ဗျာခမရလိုယောဂခန်းစားနေရတဲ့လူနာမျိုးကိုတွေ့ရင်ကျုပ်စီကိုလမ်းညွှန်ပေးပါအဲဒါကဂျေဇုဆက်တာပါပဲဆရာကြီးရဲ့စေစွမ်းထက်တီကလည်းတချောင်းချောင်းမလို့သူစီကိုရောက်လာကြကုန်သောလူနာတွေကဘိုးဆိုးပက်ဆက်ဖြစ်တယ်လို့တော့မှမကြားရပါဘူးယောဂပြောက်ခင်းပြီးပြန်သွားရတာများပါတယ်ဆရာကြီးအိမ်မှာနေစဉ်လိုလိုစံတင်းလောက်ချက်ပြုတ်ရတယ်သမီးချပြတဲ့တာဝန်ကအစထင်ခွဲရည်ခဲစားတဲ့အလုပ်ကျန်းတွေကိုပြုလုပ်ပေးရတဲ့ရမ်ဘိုးဆိုတဲ့လူငယ်တယောက်လည်းရှိပါတယ်။ရမ်ဘိုးကမနဲ့အာယုံတက်တာနဲ့တပြိုင်နက်သုံးရီတောက်ရီတွေခတ်တယ်။အဲဒီနောက်ချောင်းမကြီးတစ်ခုလုံးမှရှိတဲ့အမိုက်ထရိုက်တွေကိုတင်းဆဲတွေတပြက်လဲတယ်။အမိုက်တွေတည့်ရချောက်တွေကိုတွင်းမှာထည့်ပြီးမီးရှို့တယ်။အဲဒါလိုလုံနေစင်မှာညကပြုတ်ထားတဲ့စံပြုတ်ကလည်းနူးပြီးဖြစ်တော့လူနာတွေရဲ့အဆောင်ကိုစံပြုတ်တွေလိုက်ပြီးပို့တယ်။ဆရာကြီးအတွက်ရင်းနှီးတဲတယ်။ဆရာကြီးကအဲ့ဒီအခြေလောက်မှမျက်နှာတစ်ပြီးတဘူတဘွားတွားပြီးဖြစ်မှတော့မကဘုရားဆောင်မှဘုရားရှိခိုးခြင်းပြုပြီးတဲ့အပြင်ပရိတ်တော်တွေကိုရွတ်ပတ်တရေစေပြီးဖြစ်တော့နောက်ဆုံးရွတ်ပတ်မြတ်ပြတဲ့အရှင်အရဟံဂါထာကိုတောင်မှ28ကောက်ပြည့်အောင်ရွတ်ဆိုနေပြီဖြစ်ပါတယ်။ဆရာကြီးကလုံးဆုံးရွတ်ဆိုပြီးတဲ့အခါမှာမေတ္တာပို့တယ်။အထူးသဖြင့်သူ့ရဲ့လူနာတွေကိုမေတ္တာပို့တာလေ။သူ့ရဲ့အစေပါကြီးရန်ဘူးကဆရာကြီးရဲ့မေတ္တာပို့တာတဲ့လုပ်ငန်းကြီးပြီးဆုံးတဲ့အခါမှာဆရာကြီးတာဖို့အတွက်ရည်ညွှန်းချက်နဲ့စံပြုတ်ကိုပြင်ဆင်ပေးတယ်။ဆရာကြီးကရန်ဘူးလာပြီးချပေးတဲ့စံပြုတ်ကိုတောင်းနေပြီ။အဲဒီချိန်မှာဆရာကြီးရဲ့သမီးကျောင်းမမရသွေးကရေမိုးချိုးလို့တဏ္ဍာရည်ကျဲကလေးလူပြီးဖျားရှိခိုးပြီးဖြစ်ုံတော်မှာကလူနာဆောင်တွေကိုသွားရောက်ပြီးလူနာတွေကိုဆေးတိုက်တာမထနိုင်တဲ့လူနာတွေကိုဖေးမှထူပေးတာစံပြုတ်တိုက်တာဆေးလူရမယ့်လူနာတွေကိုဆေးလူပေးတာအဲဒီလုပ်ငန်းတွေကိုလုပ်နေပြီရမ်ဘိုကြီးကအမုန်းမပါတဲ့သူ့ရဲ့မြင်းလဲကြီးမှာလောရှိလူအမိပေးထားတဲ့အလွန်ကမှခါရှိတဲ့သူ့ရဲ့မြင်းကြီးကိုတက်ဆင်းပြီးဈေးဝယ်ဖို့အတွက်ဈေးကိုထွက်ခဲ့ပြီးမြင်းလဲမှာလည်းဒွန်အာရောချန်ကရာဆိုတဲ့စာကိုရေးသားထားပါတယ်ရမ်ဘိုကြီးကကစုံရဲ့ချင်မောင်ရဲ့ငါးဆတဲ့အရာတွေကိုဝယ်တယ်ဈေးသူဈေးသားတွေကလည်းဥထုံကိုဆေးရုံလဲကြီးလာပြီးဆိုပြီးရောင်းသူကလည်းရောင်းတယ်တချို့ကလည်းလှူတယ်လှူတဲ့သူတွေကလဲဘော်ကိုကိုယ်တိုင်သွားပြီးတင်ပေးကြတယ်ဈေးဝယ်သူတွေကလည်းစေတနာအလျောက်လူဝယ်ပစ္စည်းတွေဝယ်ယူလို့မြင်းလဲဘော်ကိုတင်ပေးကြတယ်ရမ်ဘိုကြီးကဈေးကပြန်ရောက်လာတဲ့အခါမှာတင်းစီတဲ့ပစ္စည်းတွေကိုတင်းဆဲပြီးချက်ပြုတ်တဲ့အရာတွေချက်ပြုတ်ပါတယ်ဒါတွေကဆရာကြီးဥထုံရဲ့အာရောချံကေယာမှာနေစဉ်ပြုလုပ်နေကြအလုပ်တွေဖြစ်ပါတယ်ဒီလိုနဲ့ဆရာကြီးဥထုံကနှစ်ပေါင်းအတော်ကြာနေတိုင်းလာခဲ့တော့တညမှာဆရာကြီးရဲ့အိမ်ရှိကိုမြင်းလဲတစည်းဆက်ရောက်လာပြီးမြင်းလဲပေါ်မှာလူနှစ်ယောက်ဆင်းလို့လာပါတယ်။အဲဒီလူနှစ်ယောက်ကမျက်စိတစ်ပတ်လက်သူတွေဖြစ်ပါတယ်။မျက်စိတွေကိုတေးပြားအနက်နဲ့အုပ်ပြီးကျိုးနဲ့တိုင်းစည်းထားတယ်။သူတို့နှုတ်ကဆရာကြီးရဲ့အိမ်ပေါ်ကိုတက်လာလို့ဆရာကြီးခင်ဗျာကျွန်တော်တို့မှာလူနာတစ်ယောက်ပါလာပါတယ်။အိမ်ပေါ်တင်ခဲ့ပါဆရာကြီးကပြောလိုက်တယ်။မျက်စိတစ်ပတ်လက်နှစ်ဦးကလူတစ်ယောက်ကိုနှစ်ယောက်မှပြီးဆရာကြီးရဲ့အိမ်ပေါ်ကိုတင်ပေးတယ်။ဆရာကြီးကအဲဒီလူနာကိုအောင်လင်းမီးကြီးနဲ့သေချာစွာကြည့်တယ်။လူနာကမျက်လုံးပါးစပ်ကအဆပြုလို့ဒီကိုယ်လုံးကိုပတ်တီးစည်းထားတာကိုတွေ့ရတဲ့အပြင်အဲ့ဒီလူနာမှာလွယ်ကြီးကလေးတစ်လုံးကိုပါလွယ်ထားတာကိုတွေ့ရတယ်။ဘာယောဂများလဲကွယ်ဆရာကြီးကမေးတော့ကိုကြီးပြယောဂပါလေထိခံလို့မရဘူး။လေထိတာနဲ့နာလုံးလုံးအော်နေရှာတာကျိုးတူကခီးတယ်ဒီပါလမ်းကြုံတာနဲ့ဝင်ပြီးပို့တာကဲဆရာကြီးသွားမယ်။မျက်စိတစ်ပတ်လက်တွေကပြောတယ်အဲ့ဒီကဆရာကြီးကဂူကြီးလက်စနဲ့ဂူကြီးကြပါဦး။ဒီလူနာကိုဟိုနောက်ကအဆုံဆုံးအင်္ဂလိပ်စီကိုသွားပြီးပို့ပေးထားကြ။မဟုတ်ရင်တော့မခိုင်းပါဘူး။ကျိုးတပည့်ရမ်ဘိုဆိုတဲ့ကောင်ကြီးကိုသုံးကောက်ကိုခိုင်းလိုက်လို့သူရှိရင်တော့သူတယောက်တည်းပြေးသွားနိုင်ပါလေ။အဲ့လိုဆိုတော့မျက်စိတစ်ပတ်လက်သူတွေကလည်းကြက်စည်းထားတဲ့ကုဋ္ဌလူနာယောဂသည်ကြီးကိုနှစ်ယောက်သားမားလို့နောက်ပိတ်ဘက်မှာရှိတဲ့သီးသန့်အင်္ဂလိပ်စီကိုပို့ပေးပါတော့တယ်။အဲ့ဒီနောက်မှာမျက်စိတစ်ပတ်လက်တွေကဆရာကြီးကိုနှုတ်ဆက်ပြီးထွက်သွားကြပါလေ။အ
အဲ့ဒီနေ့ည9နာရီလောက်မှာရမ်ဘိုကြီးကအတန်ဝါကြီးနဲ့တချင်းတချို့အော်ပြီးတော့မှရောက်ရှိလာပါတယ်။အဲ့တော့ဆရာကြီးကဟေးရမ်ဘိုကြီးငါမာတဲ့ပစ္စည်းကိုရခဲ့ရလား။ဆရာကြီးမာတဲ့မွေဟောက်ဆိုတော့မရခဲ့ဘူး။သူတို့မာခဲ့တယ်။ရတာနဲ့လာပြီးပူပြီးမယ်တဲ့။ထောင်းမီတွေတော့ရခဲ့တယ်။နောက်ကလည်းလူတလောက်ရနိုင်ပါလေလို့ပြောတယ်ဗျ။ပြီးတော့လည်းဌနာသိတိဆန်ဆက်ကစံဒီကိုလည်းပေးလိုက်သေးတယ်။ဒါနဲ့နေပါဦးမင်းသမီးရောစားခဲ့ပြီးပလား။မစားခဲ့ပါဘူးဆရာကြီး။စံဒီကိုပုံးနေတဲ့ထက်ပြီးမှသမီးစားမလားလို့။အေးသမင်းစားပြီးရင်ဟိုအစွန်ဆုံးအဆောင်ကလေးထဲမှာအကြီးပြားယောဂတတိယောက်ရောက်နေတယ်။သူ့ယောဂလေထိခံလို့မရဘူးတဲ့။အဲ့တော့အခန်းတကလုံအောင်ပိတ်ပြီးသူ့ကိုယ်ကပတ္တိတွေကိုဖြည့်ပြီးတော့ဒီလိုဆိုရင်လည်းဆန်ထက်ပြီးတာနဲ့လူနာစီကိုသွားလိုက်မယ်ဆရာကြီး။ပြီးမှသမင်းစားတာပေါ့။ရပါတယ်ကွာသမင်းစားရင်မှပတ္တိဖြည့်ပါ။ငါတပည့်ကြီးစာဟောပေါ့။ဒါပေမဲ့ရမ်ဘိုကြီးကဆန်ဒီကိုပုံးထဲကိုထည့်ပြီးတဲ့နောက်သမင်းစားခြင်းမပြုဘဲနဲ့လူနာကိုပတ္တိကိုဖြည့်ပေးဖို့လူနာသားရသီးတဲ့အဆောင်ကလေးစီကိုရင်းနှီးစီမိခွက်ကြီးထုံးပြီးထွက်လာခဲ့ပါတယ်။လူနာထားရသေးတဲ့အင်္ဂလိပ်ကိုရောက်တော့အိမ်မော်ကိုတက်ပြီးပရင်းပေါက်တကားလေးကိုပိတ်တယ်။အဲဒါလိုပိတ်ပြီးတဲ့နောက်ရမ်ဘူကလူနာရဲ့ပတ်တီကိုခြေထောက်ကစပြီးဖြည့်တယ်။ပတ်တီဖြည့်ရင်းနဲ့လူနာကိုနှစ်သိမ့်စကားပြောနေတယ်။ဘာမှမကြောက်ပါနဲ့မိတ်ဆွေရေ။ကௌဒလူနာဆိုတာတဆက်ရှင်မျိုးတော်မှရှိတာ။ခမည်းမှရှိတဲ့ယောဂါကအဲ့ဒီတဆက်ရှင်မျိုးတွေကတစ်မျိုးပဲဖြစ်ရမယ်။အဲ့ဒီထက်ပိုပြီးမဖြစ်နိုင်ဘူး။ဘလို့ပဲဖြစ်ဖြစ်လေဒီရောက်ရင်ပျောက်သွားမှာပါစိတ်ချပါ။ကျိုးတို့ဆရာကြီးဦးထွန်ဝန်ကခမည်းယောဂါကိုပျောက်အောင်ကူပေးလိုက်မယ်။ကျိုးတို့ဆရာကြီးကသိတော်တာလေ။ရမ်ဘိုကလူနာရဲ့ပတ်တီတွေကိုတပြေးပြေးခွာနေတယ်။တချို့သောနေရာတွေမှာပြည်စည်းသွေးစည်းတွေနဲ့ကပ်နေတဲ့အတွက်လူနာဆုတ်တက်တက်ဖြစ်နေပါလေ။နည်းနည်းကလေးအောင့်ပြီးတီးခံမှမိတ်ဆွေပတ်တီတွေအားလုံးဖြီးပြီးရင်တော့တမာရွက်ပြုတ်ရည်ကလေးနဲ့ကျုပ်ကဖန်ရည်ဆေးပေးဦးမှာပြီးတော့ကျုပ်ဆရာကြီးပေါ်ထားတဲ့ဆေးကလေးလူးပြီးပတ်တီအသက်ဆေးပေးမှာရမ်ဘိုကြီးကချော့မော့ပြောဆိုတယ်။လူနာကလည်းတညင်းကြီးတညညူးနဲ့ပတ်တီအပြေးခံတယ်။ဒီလိုနဲ့ပဲအောက်ပိုင်းကပတ်တီတွေကပြေးကြပြီးတော့မှလေဘေးစီကိုရောက်လာတယ်။ရမ်ဘိုကလူနာရဲ့လက်ဘင်းကပတိစာကိုကင်ပြီးရစ်ပက်လို့ဖွင့်လိုက်တော့လူနာရင်းနှီးစီမီးအောင်မှဘွားကနေပေါ်လာတယ်။အဲဒီခါမှလူနာသူ့ရဲ့လွယ်ထွင်းကတစုံတစ်ခုကိုနှိုက်ယူလို့ရမ်ဘိုကြီးကိုချိန်ရွယ်လိုက်တယ်။ရမ်ဘိုကြီးကလူနာရဲ့လက်ထွင်းကပစ္စည်းကိုကြည့်လို့၆လုံးမျိုးကြီးပါလား။အဲလိုဆိုပြီးအင်ဂျီအထွင်းကပေါ်ချွန်ဆက်လေးကိုထုတ်ပြီးရင်းနှီးစီမီးကွက်မှာမီးတို့လိုက်တယ်။ဟုတ်တယ်။ခမည်းရင်ဘတ်ထဲကိုကြီးစံနေပြက်သွင်းမှု၆လုံးမျိုးပဲကောင်းတော့ကြီး။အေးကိုရမ်ဘိုကြီးကௌထလူနာယောဂါသေးကပြောတယ်ရမ်ဘိုကြီးကပေါ်ချွန်စစ်ပေါ်လေးကိုအားရပါးရဖွားရင်ကခန္ဓာကိုယ်တသိသိနေလုံနဲ့ထိရီမောလို့ရီးဖို့ကောင်းလိုက်တာမြတ်မောင်ရငါဒီလိုမရီရတာကြာပြီကွာအခုမင်းရောက်လာတော့ရီရဟာငါမင်းတို့ဘုံမှာခေါင်းဆောင်လှုပ်လာတဲ့အကောင်မှာငါဆရာကြီးရဲ့တကူလို့မျက်နှာပေါ်ပါမချန်ပတ်တီးတွေစီးထားတဲ့ကௌထလူနာယောဂသည်တွေကိုရောက်နေတဲ့ဆိုတဲ့ကမင်းတို့လူစုဆိုတာငါသိတယ်အဲဒါကြောင့်မင်းကိုပတ်တီးဖြည့်ပြီးငါမင်းနာလွဲကိုငါကလက်တပတ်နဲ့နှိုက်ကြည့်လိုက်တာအထဲကအင်းကြီးစုံနဲ့ထင်းနဲ့ပတ်ထားတဲ့တနက်တလက်ထွက်လာတယ်အဲ့ဒီတနတ်ထဲကကြည်စံတွေကိုတွန်ထားပြီးမှတနတ်ကိုပြန်ထားလိုက်တာမင်းတနတ်ထဲမှာကြည်စံနဲ့တူတာငါခုတော့မရှိဘူးမြမောင်ကြီးရမ်ဘိုကြီးကပြောတဲ့အခါမြမောင်ဆိုတဲ့ကௌထနုနာယောဂတေကတနတ်ဆောင်လေးကိုဘေးကိုတွန်ပြီးကြည်စံတွေကိုစစ်ဆေးတော့အမှန်မဲ့ကြည်စံတထောင်မှမရှိတာကိုတွေ့ရတယ်ရမ်ဘိုကြီးကမြမောင်ကိုမခိုးမခန့်ပြုံးပြလိုက်လို့မင်းကအလူယောင်ဆောင်းလာလားလားငါမင်းခြေတော်ကိုပတ်တီးဖြစ်ရင်ကအသားကလေးစိတ်ဆွဲကြည့်တော့မင်းကနာလို့တွန့်သွားတယ်တကယ်ယောဂတေကအသက်လောက်စိတ်ထားမသိရှာဘူးကအဲ့လိုဆိုတော့မြမောင်ကခမရသိတော်တဲ့လူပဲ။ဘာပဲဖြစ်ဖြစ်ခမရကျုပ်တို့နဲ့လိုက်ခဲ့ရမယ်။ခမရကိုတော့လောလောဆယ်မှာကျုပ်တို့ဘာမှမလုပ်နိုင်ပါဘူး။ခမရအင်မတန်လေးစားတဲ့ခမရဆရာကြီးဦးတူဝန်ကိုဟိုနှကောင်ကတက်ပြီးတတ်ကြလိမ့်မယ်။ဆရာကြီးမရှိတော့ဘူးဆိုရင်ဆရာကြီးလက်ခံထားတဲ့လူနာတွေရဲ့အသက်ရှင်ကြီးကမတွေးဝန်အောင်ပဲကိုရောင်မူကြီး။ပြီးတော့အင်မတန်မုံမြတ်တဲ့ဆရာကြီးရဲ့လုပ်ငန်းကလည်းညီကုန်းချုပ်သွားလိမ့်မယ်။ကဲခမရလိုက်မလားမလိုက်ဘူးလားဆိုတော့ဆုံးဖြတ်ပြီးတော့ကိုရောင်မူ။အချိန်များများတော့မပေးနိုင်ဘူး။ဆန္ဒနိုင်တန်ကြောင်းခောက်တန်ကြောင်းသွားမယ်ဒါပဲ။မြမောင်ကပြောတော့ရမ်ဘိုကြီးကဖြစ်နေတယ်တပတ်လောက်အချိန်ပေးဖို့ငါတောင်းမှန်ပါတယ်ကွာ။ဘာဖြစ်လို့လဲဆိုတော့စကားစားလိုက်တော့သိပါတယ်ဗျာ။ခမည်းဆရာတရုတ်ဘိုးကြီးဦးလောဆန်ကသင်ပေးထားတဲ့ရှုပ်ဝက်ရှားပါးတဲ့ဈေးပညာတွေကိုခမည်းတတ်တယ်ဆိုတာချုပ်နားလေတယ်။ခမည်းဆရာကြီးကလူနာတွေကိုကုသပေးလို့ပျောက်တယ်လို့အောင်းမိနေတာ။အမှန်ကခမည်းကုပေးနေလို့ပါ။ကျုပ်တို့ကောင်းကောင်းသိပါတယ်။ဦးလောဆန်ရဲ့ဈေးပညာကအမကန်အစွမ်းထက်ပုံကိုကျုပ်တို့သိထားတာပဲ။ဒါပေမဲ့ခမည်းကိုနည်းနည်းမှအချိန်မပေးနိုင်ဘူး။ခမည်းမလိုက်ရင်ခမည်းဆရာကြီးကိုတတ်ရမှာပဲ။ပြီးရင်လည်းခမည်းကိုတနည်းနည်းနဲ့ကြိုးစားပြီးတတ်ရမယ်။ခမရအတိမောင်မကြဘူးဆိုတာကျုပ်တို့သိတယ်ဒီမှာကိုကောင်းတော့အဲကိုရမ်ဘူးခမရမရှိပေမဲ့ဆရာကြီးကဆက်လို့သွားနိုင်သေးတယ်ခမရမလိုက်ဘူးဆိုရင်အားလုံးဒုက္ခရောက်ကုန်လိမ့်မယ်တခြားလူတွေဒုက္ခရောက်မဲ့ကိစ္စကိုတော့ခမရမလုပ်ဘူးဆိုတာသိလို့ကျုပ်တို့လာခေါ်တာမြမောင်ကပြောလိုက်တဲ့အချိန်မှာ12နှစ်တန်ကြောင်းခောက်တယ်မှုကြားပြီဒီအခါမှာရမ်ဘူလည်းနေရာကထလိုက်တယ်မြမောင်ကလည်းထရင်နဲ့ဒီလိုလှုပ်ဆန်းမှာကိုကောင်းတော့အဲကိုရမ်ဘူးရာပကုံးကိုပုတ်ပြီးပြောလိုက်တယ်အဲဒီအချိန်ကစပြီးဥဒုံရဲ့အာရောဂျန်ကေရမှာလူနာတွေကိုချက်ပြုတ်ကျွေးမွေးပြီးဝေယဝိဇ္ဇာတွေလုပ်ပေးလေးရှိတဲ့အသားညညအရက်ထောင်ထောင်မောင်းရှိတဲ့စေတနာရှင်လူသမားလူငယ်တူဦးကပျောက်ချင်းမလားပျောက်ွယ်သွားပါတော့တယ်
ထူးဆန်းသောလူသက်မှုတနေ့မှာတော့ကျွန်တော်ကကျွန်တော်ရဲ့မိတ်ဆွေကြီးစာပရင်းနဲ့မောင်နေထိုင်ရာ295ဘောလင်းလန်းစီကိုအလေအပတ်သဘောနဲ့ရောက်ရှိခဲ့ပါတယ်။အဲဒီအချိန်မှာစာပရင်းနဲ့မောင်ကရှေးအောင်ပရဘိုက်တစုကိုဖတ်ရှုနေတယ်။ကျွန်တော်ကသူ့အိမ်မော်ကိုတက်ရင်ကဘယ်လိုလဲအိုက်စေးကျောက်စာတနာကိုအလုတ်ပြောင်းမလို့လားဗျ။အဲ့လိုမျိုးတော့စာပရင်းနဲ့မောင်ကမဟုတ်ပါဘူးအိုက်ပြီးရဲ့အပြည့်ပြည့်သဘောနဲ့ရှေးအောင်ကျောက်စာလေးပီဇာလေးနည်းနည်းပါးပါးဖတ်ကြည့်နေတာ။စာပရင်းနဲ့မောင်ကအပြည့်ပြည့်သဘောနဲ့ဖတ်ကြည့်နေတယ်ဆိုပေမဲ့သူ့ရဲ့ဘေးမှာကျောက်စာလေးကိုမှင်တော့ကူးထားတဲ့မင်းစာတွေပေပရဘိုက်တွေအင်္ဂလိပ်ဘာသာနဲ့ရေးသားထားတဲ့ရာဇဝင်စာအုပ်တွေအဲဒီစာအုပ်တွေကလည်းတချို့ကိုဖက်လက်စာမှောက်ထားတာပါတချို့စာအုပ်တွေမှာအလံတွေတက်ထားတယ်တချို့သောစာအုပ်တွေမှာရှားရွယ်လွယ်ဖို့အတွက်စာရွက်တွေရဲ့ကြားမှာစကူကပြားအခောက်ကလေးတွေထည့်ထားတယ်သူ့ရဲ့ရှေ့စွဲပေါ်မှာလည်းရှင်းအောင်ကြောက်စာပီဇာတွေနဲ့ပတ်သက်တဲ့ရေးသားနေတဲ့စာရွက်ထက်ကြီးကနှစ်ထပ်တောင်မှရှိပါတယ်တထက်တထက်ကလည်းလေးလက်မလောက်ထူပါတယ်ဒါကြောင့်ကျွန်တော်ကအိုင်စီခမရဥစ္စာလည်းအပြင်းပြင်းလေးလာတယ်သာဆိုတယ်တကယ့်ကိုရှင်းအောင်သမားတယောက်ကြားနေတာပဲကျွန်တော်ကပြောတော့ကိုနေမောင်ကအဲ့လိုတည်တည်ကြကြလုံးမှလည်းပြင်းပြတာဗျအခုတော့ရာဇွတ်မှုထူးထူးဆန်းဆန်းကလေးတွေမလိုက်ရတာကြာပြီအဲ့တော့တော်တော်ကိုပြင်းမှုကောင်းတယ်ခဲပါဗျာဆိတ်ရှုပ်စရာကောင်းတဲ့ခမရရဲ့ကြောက်စာမင်းစာတွေနဲ့အဲ့ဒီပေးစာပေးတို့ဟောင်းတွေကိုထားခဲ့စမ်းပါဗရာမင်းဆိုင်မှာကျတို့နှစ်ယောက်ဓမင်းမစားရတာကြာပြီသွားစားကြရအောင်ကျတို့ကပြောတော့စာပြင်းနေမောင်ကမနေ့စာဓမင်းစားဖို့ဆိုရင်မစောလုံးမှုလားဗျာဒီအချင်းကလက်ဖိတ်လေးတစ်ခွက်စီတောက်လိုက်ကြရမယ်အချင်းလက်ဖိတ်ဆိုရင်လည်းလက်ဖိတ်ပေါ့ခုနေမောင်ရဲ့ခမရရဲ့ရှင်းအောင်ကိစ္စတွေကိုထားခဲ့စမ်းပါကျွန်တော်ကပြောလိုက်တော့စာပင်းနေမောင်လဲဖက်လက်စာပရဘိုက်ကြီးကိုစပွဲဘုတ်ကိုတင်ပြီးနေရာကထတယ်။အဲ့ဒီချိန်မှာအင်ရှိကမော်တော်ကားတစ်စီးစိုက်လာတဲ့အတွက်ကြည့်လိုက်တော့ရာဇဝတ်တူနဲ့ပလေကလေးတယောက်ဆင်းလာတာကိုတွေ့ရတယ်။သူတို့နှစ်ဦးကကျွန်တော်ကိုဆက်လံပေးကြပါတယ်။ဒါကြောင့်ကျွန်တော်ကစိုးကြစမ်းပါဦး။ဘာကိစ္စများပါလိမ့်။အဲ့လိုမျိုးတော့ဒီရာဇဝတ်အုပ်ကကျွန်တော်ကသင်္ကန်းညွတ်ခတ်ကရာဇဝတ်အုပ်မောင်ခင်မြင့်မှာအိုက်ပြီ။ဘောက်တော်မှာလူသက်မှုဖြစ်လို့ပါ။ဘောက်တော်ကိုသင်္ကန်းညွတ်ခတ်ကပဲကိုင်းသလား။ကျွန်တော်ကမေးတော့ဟုတ်တယ်ဆရာ။ကျွန်တော်နဲ့ပဲဆိုင်ပါတယ်။ရာဇဝတ်မောင်ခင်မြင့်ကပြန်ပြောတယ်ဟုတ်ပါပြီကိုခင်မြင့်လူသားမှုဖြစ်တော့လေခင်ဗျားတို့ဘာသာခင်ဗျားတို့အလုပ်လုပ်ကြအောင်ပေါ့အမှုတိုင်းကို CID ရဲ့ခေါင်းမော်ကိုကြီးပုံချလို့ဘယ်ဖြစ်မလို့ဒီလိုပါဆရာအခုဘောက်ထုံးမှာပြစ်သွားတဲ့လူသားမှုကအတော်လေးထူးဆန်းနေပါတယ်ဖြစ်တာကလည်းလူနေတဲ့အိမ်မှာဖြစ်တာမဟုတ်ပါဘူးလူမနေတဲ့တိုက်ပြက်ကြီးထဲမှာဖြစ်တာပါတည်တဲ့လူလည်းဘယ်သူမှမသိဘူးတတ်တဲ့လူဆိုတာတော့မပြောနဲ့တော့ဆရာကြီးကျွန်တော်ဘာသာလိုက်ရဒီအမှုကပေါ်မှာမဟုတ်ဘူးအဲ့ဒါကြောင့်ဆရာတို့စီကိုအကူအညီတောင်းရတာပဲဒီလိုဆိုရင်လည်း CID ရုံးကိုတယ်လီဖုန်းဆက်ပြီးတော့အကြောင်းချပေါ့ဘာဖြစ်လို့ဒီကိုလာရတာတော့ကျွန်တော်ကပြောတဲ့အခါသူက CID ရုံးကိုလည်းတယ်လီဖုန်းဆက်ပြီးအကြောင်းကြားပြပါပြီဆရာတို့ CID စုံတော်တွေလည်းအခင်းဖြစ်သွားတဲ့နေရာကိုရောက်နေကြပြီအဲ့ဒီထဲမှာစာရင်းနဲ့မှမပါလီတော့ကျွန်တော်အနေနဲ့အတော်ပဲအားပြတ်မိပါတယ်ဆရာရဲ့ဘာပဲဖြစ်ဖြစ်ဒီအမှုကဆရာကွန်းင်းမောင်ပါမပေါ်မဲအမှုဆိုတာကျွန်တော်သိတယ်ဒါကြောင့်ဒီကိုလာရတာပါကဲကွန်းင်းမောင်ကြီးကြားရမလားပရိသတ်ကတော့ခင်ဗျားကိုတောင်းတနေပြီမင်းသားတော့ဘုအချိန်တန်မီနဲ့တူတယ်မြို့အခင်းဖြစ်သွားတဲ့နေရာမှာတော့ CID ကလူပြည့်ကြီးတွေရောက်နေကြပြီတဲ့သွားကြစို့လားအဲ့လိုပြောတော့စာရင်းနေမောင်ကတန်ချိတ်မှာချိတ်ထားတဲ့သူ့ရဲ့ကိုရင်းကြီးဟောင်းကြီးကိုဆွဲပြုတ်ဝတ်လိုက်ပြီးအမှုမရှိလို့ပြင်းနေတာလေအတော်ပဲဗျအဲ့လိုဆိုပြီးကျွန်တော်ရဲ့ကားစီကိုသွားပါတယ်ရာဇဝတ်ကိုခင်မြင့်ကလည်းစာရင်းနေမောင်လိုက်ပါမယ်လို့သိရတဲ့အတွက်သူ့ရဲ့မျက်နှာကမင်္ဂလာဦးညသရုသားရဲ့မျက်နှာလိုရီတော့မလို့ပြုံးတော့မလို့ဖြစ်နေတယ်ကျွန်တော်နဲ့ကိုရင်းမောင်ကကားဘုတ်ကိုတက်ကြတယ်ရာဇဝတ်ကိုခင်မြင့်နဲ့ပလေကလေးတို့ကသူ့ရဲ့ကားဘုတ်ကိုတက်ကြတယ်အဲ့ဒီနောက်သူ့ရဲ့ကားကအရှိကထွက်သွားတယ်ကျွန်တော်တို့ရဲ့ကားကနောက်ကလိုက်ရပါတယ်ကိုနေမောင်ကတစုံတရာပြောဆိုခြင်းမရှိဘဲနဲ့စီဂရက်ကိုတောက်ရင်ကငြိမ်ပြီးလိုက်လာတယ်။ကျွန်တော်ကကားမောင်ရဲ့သူ့ရဲ့မျက်နှာကိုမကြာခဏအခဲကကြည့်ရှုတယ်။သူကဆက်လက်မိကိုတွေကိုမှုတ်ထုတ်နေပါတယ်။မချစ်လန်းကိုရောက်ကနီးမှာတော့ကိုနေမောင်ကအခုလိုစကားပြောပါတယ်။ကျုပ်တို့မြန်မာလူမျိုးရဲ့အကပညာမှရှိတဲ့ကာကျိုးကာကွက်တွေကတကယ့်ကိုအစင်းနဲ့မြင့်တာဗျ။အိန္ဒိယနဲ့လည်းမတူဘူး၊တိဘက်နဲ့လည်းမတူဘူး။ယူရီးယားနဲ့ကလည်းဆင်းသလိုလိုနဲ့တကယ့်ကမတူဘူး။အဲဒီတော့ကျုပ်တို့ရဲ့အကပညာကတဘာသာထွက်နေတယ်။ဒီတစ်ချက်တည်းနဲ့ပဲကျုပ်တို့လူမျိုးကဟိုလူမျိုးဒီလူမျိုးတွေပေါင်းဆက်ရောနှောပြီးဖြစ်တဲ့လူမျိုးရဲ့လို့ပြောဖို့အတော်ခက်နေတာဗျကျွန်တော်ကသူ့ရဲ့စကားကိုနားထောင်ရင်ကဦးချင်းချောင်ဖြစ်သွားတာပေါ့ဘလို့တော့အိုင်စီဘောက်တော်ကလူသက်မှုကိုမစင်စားဘဲနဲ့ဘဲနေကြောင့်ဇက်သမင်အကြောင်းကိုစင်စားနေရတာတော့ဘောက်တော်ကလူသက်မှုဖြစ်တဲ့နေရာကူမှမရောက်သေးပဲအိုင်ပြီဘလို့လုပ်ပြီးစင်စားရမှာတော့အချက်အလက်မပြည့်စုံဘဲနဲ့စင်စားခြင်းကလမ်းကျော်သွားတတ်တယ်ဗျကိုပြည့်စေခြင်းဓာတွေကိုထည့်သိမ်းပြီးစင်စားမိတတ်တယ်အဲ့ဒါလို့စင်စားမိရင်အမှုမဲ့ပေါ်ဖို့ကိစ္စကတလဲတချို့ဖြစ်သွားတတ်တယ်ဒါကြောင့်ကျုပ်တို့အမှုရဲ့တင်းလွန်စာမတွေ့ရဘဲနဲ့ဘယ်အမှုကမှဘလို့ဖြစ်နေတာဘာညာနဲ့မဆုံးဖြတ်ရဘူးအမှုဖြစ်တဲ့နေရာကမိကျစံကလေးတစ်စံဖြစ်ဖြစ်ဆလိပ်ပြာကလေးတမုံတမုံဖြစ်ဖြစ်ဆလိပ်တူကလေးတူဖြစ်ဖြစ်ဆောင်ရဲစာကလေးတစ်စံဖြစ်ဖြစ်ခံခံလုံလုံသာတွေ့ဆမ်းပါစေလူသက်တရားကံကရှင်းစာရဖူမောက်လို့ကိုပြောင်းနေဆမ်းပါစေအဲ့ဒီလူမျိုးကိုလက်ထိတ်ကဖမ်းမိနိုင်တယ်ကိုနေမောင်ကပြန်ပြောတော့ကျွန်တော်ကရုံမာရင်အိုင်စီးဟာခင်ဗျားနဲ့ကျုပ်တွဲလာကြတာလဲကြားပြီပဲဒီအချိန်မှာပဲကျွန်တော်ရဲ့ကားလေးကဘောက်တော်မြင်းနီလန်ကလေးစီကိုရောက်ရှိခဲ့ကြပါတယ်ကျွန်တော်တို့ရှိကသွားတဲ့ရဇုတ်အုပ်ကိုမြင်းရဲ့ကားကလေးကလည်းမြင်းနီလန်ကလေးတိုင်းတူရီတိုးဝင်သွားတယ်
ကျွန်တော်တို့ကသူ့ရဲ့နောက်ကကပ်ပြီးမောင်းသွားရတယ်။တိုက်ပြကြီးတစ်ခုကိုတွေ့တဲ့အခါမှာကျွန်တော်တို့ရဲ့ကားတွေကရက်လိုက်ကြတယ်။အဲဒီအခါမှာရာဇဝတ်ကိုခင်မင်းကကားပေါ်ကဆင်းပြီးလို့ကျွန်တော်တို့ကိုအခင်းဖြစ်သွားတာဒီတိုက်ပြကြီးထဲမှာပဲဆရာလို့ပြောတယ်။ကျွန်တော်တို့ကလည်းကားပေါ်ကဆင်းကြတယ်။ကျွန်တော်ကရာဇဝတ်ကိုခင်မင်းနဲ့အတူတိုက်ပြကြီးအတွင်းကိုဝင်ပါတယ်။တိုက်ပြကြီးရဲ့ခြံတကားပေါ်မှာတော့သင်္ကန်းညုတ်ကကပလေးကလေးတူကအလွန်ကုန်မဆုံးလို့နှုံချာလာတဲ့ဗားတဲ့ဆိုင်တဲ့ကြီးကိုထမ်းပြီးစောင့်နေပါတယ်။ကျွန်တော်ကအဲဒီခြံပေါ်ကဝင်ပြီးလိုက်သွားတယ်။အောက်ထပ်ကိုရောက်တော့ရာဇဝတ်ကိုခင်မင်းကအပေါ်မှာဆရာလို့ဆိုတဲ့အတွက်ကျွန်တော်ကလည်းဘေးလီကားကနေပြီးအပေါ်ထပ်ကိုတက်ရပါတယ်။အပေါ်ထပ်မှာတော့ကျွန်တော်တို့ CID ကစုံတော့တွေဖြစ်ကြကုန်သောကိုစိန်လာကိုတင်ဝင်းဆရာစင်းနဲ့လဝဦးကူကိုကြီးတို့ကလူတွေလောင်းကြီးရဲ့ဘေးမှာအတူပါကမ္ဘာတန်ရှုသလိုထိုင်နေကြတယ်။ CID ကိုရောက်ကစားစုံတော့ပေါက်စားကလေးမောင်မြောင်အောင်ဆိုသူကတော့ပေချိုးတစ်ချောင်းကိုကိုင်းပြီးအလောင်းနဲ့နေရန်ကိုတိုင်းထွာနေတယ်။ဘာအဓိပ္ပာယ်နဲ့တိုင်းထွာနေတယ်ဆိုတာကိုတော့ကျွန်တော်ကလည်းမသိဘူး။ဒုက္ခရံတော်သိလိမ့်မယ်လို့ကျွန်တော်မထင်ဘူး။ဆရာစင်းကလောင်းဘေးကထပြီးအခန်းဘေးမှာခေါက်တုတ်ကပြန်ရှောင်းနေပါတယ်။အဲဒီနောက်မှာတော့အလောင်းကိုကြည့်နေလို့မဖြစ်ဘူးဗျ။နယံကဟောဒီစာတန်းကိုလည်းစဉ်းစားလိုက်မယ်။အဲဒီကကျန်သူတွေကနယံဘောကစာကိုကြည့်ကြတယ်။ကျလို့ကလည်းလိုက်ပြီးကြည့်မိတယ်။နယံဘောမှာတော့သူ့နဲ့ရေးထားတဲ့အင်္ဂလိပ်စာတန်း Tiger ဆိုတာကိုတွေ့ရပါတယ်။ဒီစာတန်းကိုတော့တွေ့တာပေါ့ဗျာ။ Tiger ဆိုတဲ့အဓိပ္ပာယ်ရတယ်ဆိုတာကလွဲလို့ရှေ့ဆက်လို့ဘာမှမပြောနိုင်တာကခတ်နေတယ်။ကိုစိန်လာကပြောတာပါ။အဲဒီကအခန်းတွင်းကတစုံတစ်ယောက်ထွက်လာတယ်။သူကကျလို့တို့စုံတော်ဌာနကရွှေသွားကိုအောင်မြင့်ဆိုတဲ့သူပါ။ Tiger ဆိုတာဒီလိုဗျ။လူသက်သမားရဲ့နာမည်ဖြစ်လိမ့်မယ်။ဒီကောင်ကလူစုကောင်းဆောင်တယောက်လည်းဖြစ်လိမ့်မယ်။ Tiger ဆိုတာကနာမည်ဘွက်ပေါ့ဗျာ။သူကလူတက်လူကျဲလုပ်ပြီးဝင်ပြောတယ်။အဲဒီကကိုတီဝင်းကဒီလောက်တော့လူတိုင်းသိတာပေါ့ဗျာ။လူသားမှုဖြစ်တဲ့နေရာမှာဘယ်ဘရားတကာကလာပြီးဒီစလုံးကိုရေးမှာတော့လူသက်သမားကပဲရေးမှာပေါ့ဗျာ။အဲ့လိုဆိုတော့ရွှေသွားကောင်မင်းကငြိမ်သွားပါတယ်။ဒီအချိန်မှာပေချိုးကြီးတကန်ကန်လုံနေတယ်။ဆုံတော့ပေါ့ဆာမျိုးအောင်ကရင်ကိုကော့ပြီးဟုတ်လာပြီဆိုတဲ့ခိုင်မျိုးဖမ်းလို့လူသက်သမားကနှစ်ယောက်ဗျာ။သေးတဲ့လူကိုအဲ့ဒီလူသက်သမားကနှစ်ယောက်ဖမ်းချုပ်ပြီးမှဓာတ်နဲ့အကြနာထိုးတတ်တာ။ကျန်တဲ့ဆုံတော်တွေကဆုံတော်ဘာမဝသေးတဲ့အတွက်ဒီလိုတော်ပြောတော်ပြောပြောနေတယ်ဆိုတာရေးမိတဲ့လက္ခဏာနဲ့မောင်မျိုးအောင်ကို။အော်ဟုတ်လား။ကျိုးတို့မသိပါဘူးဗျာ။မောင်မျိုးအောင်ကတော့တကယ်ကိုမျက်စိစူးပါပြီတယ်ဆိုတဲ့စကားလုံးနေနဲ့မြောက်ပြင်ကြောက်တွန်းကြတယ်။အဲ့ဒီကဆုံတော်ဘောဆာမဦးမလဲလေးအဟုတ်တကယ်ထင်မှတ်လို့ဆရာတို့အဲ့ဒီလိုမျက်စိရှမ်းလို့လဲ CID မှာစာပြင်းနှင်းမောင်ကလူလဲလှုပ်နေနေတာပေါ့။အဲ့ဒီလိုအစ္စဒတန်တန်မှာစာမင်းနေမောင်ကမနာလိုစိတ်တွေဖြစ်ပေါ်နေတယ်ဆိုတာကိုဖော်ပြပါတော့တယ်။အဲဒါလိုဖော်ပြအောင်တော့မကမအုံးမလဲဆုံးတော့ကလေးကအခုလိုစကလုံးထွားပါတယ်။ခြေရာကသုံးမျိုးတွေ့နေရတယ်ဗျ။အင်မတန်လူကောင်ထွားတဲ့လူကြီးတူရဲ့ခြေရာရဲ့ကဲဘဘနဲ့ခြေရာရဲ့ခက်သေးသေးခြေရာတစ်ခုရဲ့ဖြစ်တယ်။ခက်သေးသေးခြေရာကအခုသေနေတဲ့လူပဲ။အဲဒီတော့သေတဲ့လူကိုကဲဘဘနဲ့ခြေရာကြီးကြီးလူကဒီတိုက်ပြက်ကြီးတဲ့ဖမ်းခေါ်ပြီးတော့မှတတ်ပစ်လိုက်တာပဲ။မအုံးမလဲဆုံးတော့ကလေးကအဲဒါလိုပြောပြီးတဲ့နောက် secret တလေးကိုထုတ်ပြီးတော့မှဟန်ပါပါမင်းညီပါတယ်။အဲဒီကမှာလဝဦးကူကူကြီးဆိုတဲ့စုံတော်ကြီးကဟုတ်ပါပြီတဲ့ဆရာမျိုးအောင်ရေတေတဲ့လူကဒီလူနှစ်ယောက်စီကိုဘာလာလုပ်တာတော့အသေးခံမှုတသက်လာတာများလားဗျအဲ့လိုမျိုးတော့စုံတော်ကလေးကအဖြေရချက်သွားပြီအဲ့ဒါကိုကြုတ်စဉ်းစားနေတာပဲလို့ဆိုတော့ဂျန်တဲ့စုံတော်တွေကလည်းလောင်ပြောင်ပြီးဝေါ်ကနေဖြဲလို့ရီမောလိုက်ကြတယ်ကျွန်တော်နဲ့ရာဇဝတ်အိုကိုခင်မင်းကလည်းစုံတော်တွေရဲ့အနီးကိုသွားပြီးထိုင်ပါတယ်အဲ့ဒီကရွှေသွားကူအောင်မင်းကဟာအိုင်ဘီဦးအောင်တင်ပါလားဆရာရဲ့ထင်မြင်ချက်ကလေးတစ်စိတ်လောက်အမင်းရှိပါအောင်ဗျမလုပ်ပါနဲ့ကူအောင်မင်းဟာဒါတွေကယူနေပါပြီစီအန်ဒီရောက်နေတာပင်စင်မဲယူတော့မယ်အကြောင်းသိနေချင်းပါဗျာလို့ပြောလိုက်တယ်အဲ့ဒီအချိန်မှာပဲစာပလင်းနေမောင်ကအပေါ်ထက်ကိုတက်လာပါတော့တယ်ဒီနောက်မှာချမ်းမြေဘော်ကချီယာဒီကိုငုံပြီးကြည့်တယ်ပြီးတဲ့နောက်လူသေးလောင်းစီကိုရှောက်သွားပြီးရင်ဘက်ကဓာတန်ရာကိုငုံကြည့်တယ်အဲ့ဒီနောက်ကျွန်တော်ဘက်ကိုလှည့်လို့လူသက်သမားအသုံးပြုသွားတဲ့လက်နက်တွေပါတယ်တင်ထားကြမလားလို့မေးတယ်အဲ့ဒီခါမောင်မျိုးအောင်ကဓမြောင်တစ်လက်ကိုထုတ်ပြီးတယ်စာပလင်းနေမောင်ကဓမြောင်ကိုကြည့်ရှုပြီးတဲ့နောက်ဒီလူသေးတာကဒီဓမြောင်နဲ့သေးတာမဟုတ်ဘူးဒီထက်ကြီးတဲ့ဓာတ်ရှိအောင်မယ်ဆိုပြီးကျမ်းပြင်ကုန်ငုံကြည့်ရင်ကအခန်းပေါက်စီကိုရှောက်သွားပြီးအခန်းပေါက်တကားကိုမော့ကြည့်လိုက်တယ်။အဲဒီလိုမော့ကြည့်ပြီးတဲ့နောက်တကားမှဓာတ်နဲ့ခုံမိထားတဲ့ဓာတ်ကုတ်ရောက်ကိုတွေးတော့သူ့ရဲ့မျက်လုံးကတခြားတနေရာကိုရွှေပြောင်းခြင်းမပြုတ်ဘဲနဲ့အဲဒီဓာတ်ကုတ်ရောက်ကိုစီးကရက်ဖွာရှာရင်ကဒစင်းစင်ကြီးရှုနေတယ်။ပြီးတဲ့နောက်ခေါင်းကိုအသာကလေးငိတ်လိုက်ပြီးတဲ့နောက်တိုင်ဂါဆိုတဲ့စလုံးရေးထားတဲ့နယံဘက်စီကိုရှောက်လာပြီးအဲဒီနယံနီးမှရှိတဲ့စပွဲကုန်ကိုကြည့်လိုက်တယ်။ကျွန်တော်အပါဝင်ဆုံးတော့အားလုံးကစားလွင်နေမောင်ကိုမျက်စိတစုံကြည့်နေကြပါတယ်။စားလွင်နေမောင်ရဲ့လှူရှားမှုတိုင်းကိုမျက်စိမပြတ်ရအောင်လိုက်လံကြည့်ရှုနေကြတာပါ။စာလွင်နေမောင်တစ်ပတ်ကိုရှောက်သွားရင်ကျွန်တော်တို့ရဲ့မျက်လုံးတွေကသူ့ရဲ့နောက်ကိုလိုက်သွားကြတယ်။စာလွင်နေမောင်ကစီးကရက်တို့ကိုနင်းချလိုက်ရင်ကတေတဲ့လူကခုတ်ကလေးဆိုတဲ့တကောက်နဲ့အထူးခံပြီးတည်သွားတာ။အဲ့တော့လူသက်သမားကအဲ့ဒီတကောက်ကိုယူမသွားဘူးဆိုရင်ဒီအနီးနားတစ်ဝိုက်ကိုအဲ့ဒီတကောက်တွေ့ရလိမ့်မယ်။အဲ့လိုဆိုပြီးတကားစီကိုတကားရှောက်သွားလို့နိုင်ရန်စီကိုတကောက်ရှောက်လာပြန်တယ်။ဒီနောက်မှာနိုင်ရန်နီးစပွဲကုံပေါ်မှာစိုက်ထားတဲ့ဖျောင်းနဲ့အတူကလေးကိုကောက်ယူလို့အခန်းလယ်မှာရှိတဲ့စပွဲကုံပေါ်မှာမီးထုံးလို့ဖျောင်းဆက်ချပြီးစိုက်လိုက်တယ်။အဲ့ဒီကမှဦးမလဲဆုံးတော့ကလေးကစာပလင်းနေမောင်ကိုမလုံမုံထားတဲ့မျက်နှာနဲ့ချီရှူလိုက်ပါတယ်။စာပလင်းနေမောင်ကတော့အဲ့ဒီကောင်ကလေးကိုလုံးဝအတိအမှတ်ပြုပုံမရပါဘူး။ဒါပေမဲ့ဆုံးတော့ကလေးက
နေခင်းကြောင်တော့ကြီးပြောင်းလိုက်ထုံးပြီးတော့မလိုဘူးလို့တော့ကိုနေမောင်ကိုမေးလိုက်တယ်စားမလေးနေမောင်ကဓမြောင်ကိုကင်ပြီးတကားပေါက်စီကိုဝင်သွားကမိတွန်းသားနဲ့ပြောင်းနိုင်စီကိုရှောက်လာပါတယ်အဲ့ဒီနောက်ပြောင်းနိုင်ကိုယူပြီးနိုင်ရစီကိုသွားပါတယ်ပြီးတဲ့ကလူသေးလောင်းကြီးနီးမှရှိတဲ့သွေးရိုက်ဘွက်စီကိုသွားလို့သွေးကိုလက်ညှိုးနဲ့တုတ်လို့ရေးမင်းဟန်လုံနေပါတယ်ဒီလိုပြုတ်လို့ရမှာသွေးရဲ့ဘယ်ဘက်မှာပြောင်းနိုင်ကိုကင်ထားတယ်သွေးရဲ့ညာဘက်မှာလည်းဓားကိုကင်ထားတာဖြစ်တော့လက်တစ်ဖက်လုံးကမအားမလဲဖြစ်နေပါတယ်အဲ့ဒီကစားမလေးနေမောင်ကညာဘက်မှာကင်ထားတဲ့ဓားကိုလွှင့်ပြလိုက်တယ်အဲ့ဒါလိုလွှင့်ပြလိုက်တော့ဓာကမောင်မိုက်တဲ့အခန်းတွင်းကိုရောက်သွားပါတယ်။ဒီအခါမှာစားလေးနေမောင်ကပြောင်းနိုင်ကိုယူပြီးမောင်မိုက်တဲ့အခန်းတွင်းကိုဝင်သွားတယ်။ပြီးတဲ့နောက်ပြန်ထွက်လာပါတယ်။အဲ့ဒီလိုပြန်ထွက်လာတဲ့အခါမှာတော့သူ့ရဲ့လက်အတွင်းကလွှင့်ပြလိုက်တဲ့ဓမြောင်သားမကခေါ်ရကားတစ်ခေါက်ကြီးပါပါလာပါတယ်။ဒီအခါကျမှကျွန်တော်အပါဝင်ဆုံးတော့အားလုံးကကိုနေမောင်ရဲ့ပြေလို့ပုံကိုအံ့ဩမိပါတယ်။အဲ့ဒီကစားလေးနေမောင်ကလူသက်သမားကတယောက်တည်းဗျ။သူ့ကိုတတ်မလို့စောင့်နေတဲ့လူကနှစ်ယောက်ရှိတယ်။အဲ့ဒီလူနှစ်ယောက်ထဲမှာတယောက်ကဟိုသေးနေတဲ့လူပဲ။ဂျန်တဲ့တယောက်ကတော့အင်မတန်ထွားဆိုင်တဲ့လူပဲ။သူကမျက်လုံးတစ်ဖက်မကောင်းရှာဘူးညကတော့ဂျန်နေတစ်ဖက်ပါကန်းသွားပုံရတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီလူကြီးကဒီဘက်ပေါက်ကဆင်းရမယ့်အစားလမ်းမပြီးတော့မှဟိုဘက်ပေါက်ထဲကိုဝင်သွားတဲ့ခြေရာတွေတွေ့နေရတယ်ဟိုဘက်ပေါက်ကထွက်ဖို့နေရာမရှိဘူးအခန်းကအလုံးပိတ်ထားတာအဲ့ဒီအထဲမှာဒီလူကြီးရဲ့ခြေရာကိုတွေ့ရတယ်သူတို့ချိန်ထားတဲ့လူကအတော့ကိုလေးမြန်ဖြတ်လိုက်တဲ့လူပဲနှစ်ယောက်နဲ့တစ်ယောက်ကိုတတ်ပုတ်သွားတာအဲ့ဒီလူကကင်းဘက်ဖက်နဲ့တမာဖြစ်တယ်ဒီနေရာကိုတခါမှမရောက်ဘူးဆိုတဲ့အကြောင်းကျုပ်သက်သိပြမယ်ခင်ဗျားတို့အောက်ကိုလိုက်ခဲ့ကြဒီလိုဆိုပြီးစာရင်းနေမောင်ကအောက်ကိုဆင်းပါတယ်ကျွန်တော်တို့အားလုံးကလည်းသူ့ရဲ့နောက်ကိုတစုတဝေးကြီးလိုက်ပါသွားကြတယ်အောက်ကိုရောက်တော့ခြံကားပေါ်မှာရှိတဲ့ခင်မဖနက်ချီယာကိုပြလို့ဟောဒီမှာတွေ့လာခင်မဖနက်ချီယာသူကညကဒီကိုလာတော့ဟောဒီတကားပေါ်ကဝင်မှုလုပ်တယ်ဒါပေမဲ့အဲ့ဒီတကားပေါ်ကအသေးပိတ်ထားတဲ့တကားပေါ်ကြီးဖြစ်နေတယ်အဲ့ဒီတော့မှခြံဘေးကနေကပ်ပြီးဟိုဘက်ကတကားပေါ်ကိုသွားတယ်အသေးပိတ်ထားတဲ့တကားပေါ်မှမသိဘဲနဲ့လာတယ်ဆိုကြတဲ့ကဒီလူကဒီအိမ်ကိုမရောက်ဘူးတဲ့လူပဲပြီးတော့ဒီအနီးနားတစ်ဝိုက်မှာခင်မဖနက်ယာကြီးပဲတွေ့တယ်အိမ်မမာတတ်ခံတဲ့လူရဲ့ခြေရလည်းဒီမှာမတွေ့ရဘူး။ထွားကြတဲ့လူရဲ့ခြေရလည်းဒီမှာမတွေ့ရဘူး။ဒါကိုစဉ်းစားကြည့်ရင်သေတဲ့လူနဲ့မျက်စိမကောင်းမှုဆိုတဲ့လူတော်ကြီးကငကိုကလေးကအိမ်ထဲမှာရှိနေနေတဲ့လူတွေဖြစ်လိမ့်မယ်။ခင်မဖက်နဲ့သမားကတော့ညကမိုးရပြီးမှရောက်လာတာဖြစ်မယ်။ညကဆိုရင်မိုးက၈နာရီကျော်ကျော်၉နာရီလောက်မှရွာတယ်။သူတို့တွေကမိုးရပြီးတဲ့နောက်ပိုင်းမှာတွေ့ဆုံပြီးတော့မှတပ်ပြတ်ကြတာဖြစ်တယ်။ခင်မဖက်နဲ့သမားကဟိုနှစ်ယောက်စီကိုလာတယ်။ဒီလိုတပ်ပုတ်ကြတယ်ဆိုတာချုပ်ရှင်းပြမယ်။အပေါ်လာခဲ့ကြအောင်အဲ့လိုဆိုပြီးစာမလေးနေမောင်ကအပေါ်ထက်ကိုတခါထပ်ပြီးတော့မှတက်သွားပြန်တော့ကျွန်တော်တို့ကလည်းသူ့ရဲ့နောက်ကတအုပ်ကြီးလိုက်ပြီးတော့မှတက်သွားကြပြန်တယ်အပေါ်ကိုရောက်တဲ့အခါမှာစာမလေးနေမောင်ကစီကူရက်တလေးကိုထုတ်ယူမိညိဖွာရှိုင်ရင်ကအခုလိုပြောပြန်တယ်တေးတဲ့လူနဲ့မျက်စိမကောင်းတဲ့လူကဟိုစပွဲတစ်ဖက်မှာယက်နေကြတယ်ကိဘက်သမားကတက်လာပြီးဒီနားမှာယက်တယ်ဓာတ်သိက်ကိုသိကြတယ်ဓာတ်ကိုရှွန့်အနီရောက်နေပင်းနေတဲ့ကိဘက်ဖနက်ချီယာကတသိခန့်တယ်သူကဟိုနှစ်ယောက်ရဲ့နီနီနားမှာယက်မှာမဟုတ်ဘူးမလန်းမကန်းမှာပဲယက်လိမ့်မယ်အဲ့ဒီချိန်မှာစပွဲပေါ်မှာပြောင်းတဲ့တိုင်ထွန်းထားတယ်။ဟောဒီမှာပြောင်းတဲ့ဆိုက်ခဲ့တဲ့ပြောင်းဆက်တွေပြီးတော့ခင်ဗျသမားကသူတက်လာတဲ့တကားပေါက်နဲ့ပြန်ဆင်းဖို့လှည့်ထွက်တယ်။အဲ့လိုမထွက်ခင်မှာစကားတော့နည်းနည်းထိုင်ပြီးပြောပုံရတယ်။ဘာကြောင့်လဲဆိုတော့ဟိုကလထိုင်မှာရှွန့်အနီတွေပေးနေတယ်။အဲ့ဒီရှွန့်အနီကခင်ဗျဖနဲ့သမားရဲ့ရှွန့်အနီတွေပဲ။ခင်ဗျဖနဲ့သမားကဒီတန်းကိုမရောက်ဘူးတော့လမ်းကိုမှန်းဆမ်းပြီးလာရတယ်မလား။အဲ့တော့ဖင်တားရလဲကြခဲ့သေးတယ်။ဒါကြောင့်သူ့ဖင်မှာရှွန့်အနီတွေပေးလာတာ။သူကဒီကောင်မှထိုင်သွားတော့သူ့ဖင်ကရှွန့်အနီကခုံမှရှိနေတယ်။ပြီးတော့ကျုပ်စိုးစိုးကပြောခဲ့တယ်လို့ကိမဖနဲ့သမားကအခန်းတကားစီကိုထွက်သွားတယ်။အဲဒီကမှလူတော်ကြီးကစောစောကတခေါက်ကြီးနဲ့နောက်ကနေပြီးတအားခုတ်ချလိုက်တာ။အဲဒီဓာကကိမဖသမားကိုမထိဘူး။တကားမှသွားပြီးတော့မှစူးဝင်ခဲ့တာ။အဲလိုဆိုပြီးတကားမှစူးဝင်ခဲ့တဲ့နေရာကိုညွှန်ပြပါတယ်။ဒီကနေ့တက်ဆက်ပေးတဲ့ဝတ္ထုလေးကိုဒီညလေးမှာခေတ္တရန်နာလိုက်ပါရခင်ဗျ။ဒီကနေ့တက်ဆက်ပေးကြတာကတော့ဆရာကြီးဆရာကြီးမင်းတွေကရေးသားထားခဲ့တဲ့စာပလင်းနှင်းမောင်နဲ့ဗာမျိုးဗုဒ္ဓဘေဒံဗာမန်ဆိုတဲ့ဝတ္ထုလေးကိုအပိုင်းတစ်အနေနဲ့တက်ဆက်ပေးခဲ့တာပါ။ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ဘင်းနာကနိုတီဘဲလူနဲ့နေပေးထားပါအောင်ခင်ဗျာ။ထပ်မံတက်ဆက်ပေးမယ်နောက်ထပ်အပိုင်းဆက်တွေကိုလည်းဆက်ဆက်ဆောင်ပြီးတော့နားဆင်ပေးပါအောင်။အားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်။